2552ခုနှစ်ကောဇာတက္ကတိ1380ပြည့်သာသလင်းလာပြည့်ကျော်တရက်တက္ကတိ2008ခုစက်တင်ဘာလ15ရက်ရန်ကုန်တိုင်းတာကေတမ်းမြို့နယ်ကိုရက်ွယ်နဝရလန်ပုံညာရမမကုဝိပဒနာကျောင်းတိုက်ကြီးတွင်မှဆင်းကျင်းပပြုလုပ်သော6ကြိမ်မြောက်မကုဝိပဒနာရက်ရှိရက်တရအထူးစခန်း82ရက်မြောက်နေ့ညနေပိုင်းဟောကြားအပ်သောတန်ယုတ်တနိကေခန္ဓာဝကတန်ယုတ်ပါဠိတော်ကတုလဗတ္တသုတ်ကိုထုတ်လို့ဟောကြားအပ်သောဖြူစင်ခြင်းရဲ့နောက်မှာတရားတော်ဒီတရားတော်ကိုမဟောကြမနာကြမိမှာတရားပန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်လေးလေးစားစားလို့ချီးမွမ်းလို့အာယုံပြုခါကြပါနမောတတ္တယတောမဟိမတောယတ္တဓမ္မောနာနမောတတ္တယတောမဟိမတောယတ္တဓမ္မောနာနမောတတ္တယတောမဟိမတောယတ္တဓမ္မောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီ7ပါးပြား30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောသိတ္တိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုစွန်ခြင်းတမိသားကိုစွန်ခြင်းဇနီးများကိုစွန်ခြင်းအင်္ဂါကြီးငယ်ကိုစွန်ခြင်းအသက်ကိုစွန်ခြင်းတည်းဟုသောစွန်ခြင်းကြီး၅ပါးကိုစွန်ခြင်းတည်းဟုသောတကောသိတ္တိအစွမ်းကြောင့်ဝါဒရဝပေါင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းရင်ကျိုးငါဖြစ်ခြင်းတော်မူခြင်းဖရာပြည့်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောစရိယသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောသိတ္တိအစွမ်းကြောင့်ဝါဒေဝပုဒ္ဓမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတည်းဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတကောသိတ္တိအစွမ်းကြောင့်ဝါတုံမဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေအလိညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောသိတ္တိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရစရိယာကိုခန္ဓာတော်နှံပင်မကြီးစွာ၆နှစ်ကြာကျင့်စွမ်းတော်မူခဲ့သောတကောသိတ္တိအစွမ်းကြောင့်ယတဗုဒ္ဓတတကောရှင်သိတ္တိရှင်အကျင့်သစ္စာလေးပါးတရားသိမြင်ဖျားရှင်ကိုရောမြတ်ကြီးတန်တန်တော်၌သမောအဝိဇ္ဇာလည်းအယိမူလရှိသော1500ကိလေသာတည်းဟုသောအမိုက်မောင်သည်နမကြံမကျွင့်ပြည့်ချင်းမလပျက်စီးရသဖြင့်အလင်းမြပင်ရှိတော်မူတော့ခြင်းတတဗုဒ္ဓတာတကုရှင်သိတိရှင်အဝိဇ္ဇာလည်းအယိမူလရှိသော1500ကိလေသာတည်းဟုသောအမိုက်မောင်ကင်းစဉ်ထိုသာလေးပါတရားသည့်မြင့်ဖျားရှင်ကိုရောမြတ်ကြီးအားမေသူတော်သူမြတ်လွင်နတ်တို့ကျေနပ်ရန်မြောဘုရားတပည့်တော်သည်နမောမင်္ဂလာစရနာလည်းဥစ္စာ၌ကြည်စွာကောရောပူဇော်မြတ်တို့ကိုယ်ဝေရှိုး၍စေကောခြင်းသည်အထုနိညာမစဲမျက်မကွာမစွာမသွေဖြစ်ပါပေ၏အိမေနာဗုဒ္ဓပဏာမေနာဤသို့ဘုရားရှင်အားစေကောကြောင်းဖြစ်သောပဏာမကုသိုလ်စေတနာကြောင့်မေမောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရန်မျောဘုရားတပည့်တော်၏ဟောတုံမကမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရန်မျောသင်္တော်သင်တရားနာပရိသတ်ပေါင်းတော်ကောင်းတို့၏ယထိစီတတော်အကျဉ်ချင်းလိုစီရတောင်းနာသည်ကောင်းကျိုးချမ်းသာကြက်တင်မင်္ဂလာတွေတွေသည်ယထေဇာတိယံချင်းချင်းလိုစီရတောင်းနာသည်အတိုင်းသမိတ်ဇတုထင်းစွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံချင်းအံလောက်ချီရအောင်ပြည့်ပြည့်စုံပါစေတည်းသည ရရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာယနေ့မိမိတို့ကိုကြိုးစားနေတဲ့တရားတွေအပေါ်မှာတဏှိတဏှာဖြူစင်အောင်ကြိုးစားလေအဲ့ဒီဖြူစင်ခြင်းရဲ့နောက်မှာ
အဖိုးမဖြတ်နိုင်လောက်အောင်ကိုအကျိုးတရားတွေကရမှာပါလားဆိုတာတွေကိုလည်းသဘောပေါက်နိုင်ဖို့ကဒီတရားကိုဘုရားရှင်ကိုတော်မြတ်ကြီးကသာဝိတိဇေတဝန်မှာသတင်းသုံးတဲ့အချိန်ယဟန်တော်များကိုစိုးစုံးမှပြီးဟောကြားသွားတဲ့တရားပါပဲဘုရားရှင်ကိုတော်မြတ်ကြီးကယဟန်တော်တွေကိုအာရီရှေးကြခဲ့တဲ့လောကကြီးတလျှောက်လုံးမှာသရဝါတွေကိုအဝိဇ္ဇာကပိတ်ပင်ပြီးတော့တဏှာကတန်ရောစင်နေနဲ့ချီနှောင်ဖွဲ့လို့လည်းပဲအဲ့ဒီရှေးခဲ့တဲ့ဘဝရဲ့အစကိုမထင်နိုင်ဘူးလို့ဘုရားကဟောပြပါတယ်အဝိဇ္ဇာရဲ့အပိတ်ပင်တဏှာရဲ့တန်ရောစင်အနှောင်ဖွဲ့အဲ့ဒီအတွက်ကြောင့်လို့လည်းပဲသရဝါတွေသည်ရှိကြခဲ့တဲ့ဖြတ်တန်းခဲ့တဲ့ဘဝတလျှောက်ကိုပြန်ပြောင်းကြည့်ရင်အစထင်နိုင်လားမထင်နိုင်ဘူးလားအေးအဲ့ဒီသဘောတွေကဘာကြောင့်လဲဆိုတာကိုပေါ်လွင်အောင်လို့ဘုရားရှင်ကိုရောမြတ်ကြီးကဥမာလေးတစ်ခုပေးပြန်တယ်ဟာဥမာပေးလိုက်လဲဆိုတော့ခွေးတစ်ကောင်ကိုကွာတဲ့ကျိုးနဲ့တိုင်နဲ့ငုံမှခြိလိုက်တယ်ကွာခွေးတကောင်ကိုကျိုးနဲ့တိုင်နဲ့ငုံမှခြိထားတယ်ပေါ့နော်တိုင်တော်၎င်းငုံတော်၎င်းခြိထားလိုက်အဲ့ဒီခြိထားလိုက်တဲ့အတွက်ဒီခွေးလေးဟာဘယ်အချိန်ပဲသူ့သွားသွားတဲ့တိုင်နဲ့ငုံတစ်ခုခုကိုခြိထားတဲ့အတွက်တိုင်ကလည်းကတ်သွားရတာပဲငုံကလည်းပဲအဲ့ဒီနားလေးကတ်သွားရတယ်လို့ဒါကိုလည်းပဲဥမာပေးထားတယ်ခွေးတကောင်ကိုကျိုးနဲ့တိုင်မာတော့၎င်းငုတ်မာတော့၎င်းခြိထားတယ်နော်ဒီခွေးလေးကသွားပြီဆိုရင်လည်းပဲအဲ့ဒီတိုင်ကိုလည်းပဲကတ်ပြီးတော့သွားရတယ်ငုတ်ကိုတော့လည်းပဲကတ်ပြီးတော့သွားရတယ်တကယ်လို့ဒီခွေးလေးကရက်ချင်ပြီဆိုရင်လည်းပဲတိုင်နာကိုတော့၎င်းကတ်ရရငုံလိုက်တော့လည်းကောင်းကတ်ရရတယ်လို့ရက်တဲ့ခါမှာလဲဘသူနာကတ်ရတိုင်နေတိုင်မှာချင်းတိုင်နာကတ်ရရမယ်ငုံမှာချင်းငုံနာကတ်ရသွားရင်လဲပဲဘယ်နာကတ်သွားရတိုင်နာကကတ်သွားရတယ်တိုင်နာကနေပြီးတော့အဲ့ဒါလို့ရက်ဟောဒီမှာလဲပဲတဲ့ငုံနာကကတ်သွားငုံနာကပဲရက်တကယ်လို့သူဒီတဲ့ဝစ်ချင်ပါတယ်ဆိုရင်လဲပဲအဲ့ဒီတိုင်မှာခြိထားရင်တိုင်နာမှာကတ်ဝေရငုတ်မှာခြိထားရင်ငုတ်မှာကတ်ဝေရစားရင်လည်းပဲဒီတိုင်းပဲပေါ့နော်အိပ်ရင်လည်းပဲဒါမြင့်ဒီခွေးလေးသည်လွတ်လပ်မှုရှိရဲ့လားလွတ်လပ်မှုမရှိတာကတခြားလားအနောင်ဖွဲ့တွေကြောင့်လားဒါလေးကိုဘုရားကပြောချင်တာပါဘုရားရှင်ကိုရောမြတ်ကြီးကတရဝါရီအပေါ်မှာမေတ္တာကြီးမားစွာနဲ့ကိုယ့်ရဲ့ရှည်ကြခဲ့တဲ့ဘဝတစ်လျှောက်မှာဘလောက်ညှဉ်းနှွမ်းခဲ့တယ်ဆိုတာလေးတွေကိုပြင်ပြင်စင်စင်စေခြင်းတဲ့အတွက်အခုဒီဥမာလေးကိုဖော်ထုတ်သွားတယ်နော်အေးတဲ့ဒီခွေးလေးဟာသွားခြင်းရင်လည်းပဲတိုင်နာကတ်သွားရတယ်ငုံနာကတ်သွားရတယ်ရက်ခြင်းရင်လည်းတိုင်နာကတ်ရရတယ်ငုံနာကတ်ရရတယ်ဝစ်ခြင်းရင်လည်းပဲတိုင်နာကတ်ဝေရတယ်ငုံနာမှာကတ်ဝေရတယ်အိတ်ခြင်းရင်လည်းပဲတိုင်နာကတ်အိရတယ်ငုံနာမှာကတ်အိရတယ်ချက်သားတို့တဲ့အခုလည်းပဲတရဝါသေးဟာမိမိတို့အတွက်ကိုခန္ဓာဝက်ကတန်ယုံဆိုတော့ခန္ဓာအကြောင်းကိုမူတည်ဟောတာပေါ့နော်တနေ့လာလဲဒီခန္ဓာကိုပဲမူတည်မဟောဘူးလားနောက်တရက်လာလဲရှိတာကလည်းဒီခန္ဓာပဲရှိတာနော်အဲ့ဒီခန္ဓာကိုပဲအမျိုးမျိုးဟောသွားလိုက်တာမဆန်းနိုင်အောင်ကိုဖြစ်သွားတယ်နော်ဘုရားရှင်ရဲ့ဉာဏ်တော်ကြီးမကျေဘူးလားခန္ဓာရဲ့သဘောကိုဟောတာပါပဲတဲ့အဲ့ဒီခန္ဓာရဲ့သဘောကိုဟောတာကိုအမျိုးမျိုးကိုဟောသွားတာအခုလည်းပဲတစ်မျိုးပြဟောပြန်ပြီဒီခွေးလေးတိုင်မှာကတ်ရရပုံကတ်ပြီးဝေ့ရပုံကတ်ပြီးသွားရပုံငုတ်မှာကတ်ပြီးရရပုံကတ်ပြီးဝေ့ရပုံကတ်ပြီးသွားရပုံအဲ့ဒီသဘောလေးတွေကိုခင်ဗျားကဥမာလေးဖော်ထုတ်ပြီးတော့ပြောသွားပြီအခုမိမိတို့ရထားတာလည်းတခြားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာ၅ပါးကိုပြောကြည့်ရအောင်ဆိုရင်รูปะขันธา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 
ခန္ဓာဝေကတန်ရုပ်ဆိုရင်ခန္ဓာ၅ပါးမူတည်ဟောတာပဲเนาะတလဲနာဝေကတန်ရုပ်ဆိုရင်မိမိတို့ရဲ့အာရဏ၆ပါးကိုယ့်ရဲ့တဏ္ဍန်ဒွါရ၆ပါးအပြင်မှာရှိတဲ့အပြင်အာရဏ၆ပါးဒါတွေကိုပုံဖော်ပြီးတော့ဟောသွားတာပဲဘာပဲဟောဟောဒီခန္ဓာအကြောင်းကြီးပဲပေါ့เนาะအခုလေးပဲခန္ဓာသဘောတွေကိုပြောပြီဒါလို့ပြောတဲ့အခါမှာမိမိတို့တွေသည်အပြင်းအာယုံနဲ့ပဲဟောဒီခန္ဓာရဲ့အတွင်းဒွါရ6ပါးမှာတိုက်တိုက်ပြလိုက်တဲ့အရာလေးတစ်ခုကိုကြည့်ပြီးတော့မှအာယုံလေးတစ်ခုကကိုယ့်ရဲ့တဏ္ဍာမှာဒါလေးတစ်ခုကိုကိုကရှာဖွေထားတယ်စုဆောင်ထားတယ်အဲ့ဒီဥစ္စာပစ္စည်းလေးတစ်ခုကိုစုဆောင်ထားတဲ့အခါမှာဒီဥစ္စာပစ္စည်းလေးကိုမြင်လိုက်တဲ့ခဏမှာတရားပေါ်လာရုပ်လားရုပ်ပါပဲခန္ဓာ5ပါးထဲမှာရုပ်တရားပေါ်တော့ကြံတဲ့တရားတွေကမပေါ်ဘူးလားမပေါ်ပါဘူးဒီအာယုံကိုပြုပြီးခံစားတဲ့ဝေဒနာပါမပါမှတ်သားတဲ့သင်ညာမှန်ပါတယ်ဗျာစေစောတဲ့သင်္ခါရမှန်ပါတယ်ဗျာဩသိတဲ့စိတ်မှန်ပါတယ်ဗျာဒါကမပါလို့မရဘူးခန္ဓာ5ပါးတပေါင်းနဲ့ဖြစ်တယ်နော်အဲ့ဒီခန္ဓာ5ပါးအပေါ်မှာကိုမြင်လိုက်တဲ့ခဏမှာဟောတာလေးကိုငါဥစ္စာလို့ကောမလို့ဘူးလားမှန်ပါတယ်ဗျာဘသူကလည်းမေးရင်ငါဟာပြောဘူးလားပြောလားမှန်ပါတယ်ငါဟာမဟုတ်မထင်နဲ့မလာဘူးလားမှန်ပါတယ်ငါဥစ္စာလို့ပြောလိုက်တယ်ငါဟာလို့ပြောနေတယ်အဲ့ဒီပုံကိုဒီပင်ဒါကိုကိုပိုင်ကိုဆိုင်နဲ့လှုပ်လိုက်တဲ့အတွက်ကြောင့်မလို့ဩငါးပိုင်ငါးဆိုင်ဆိုတော့အတ္တလည်းဖြစ်သွားဘူးလားဒီသဘောတွေအလုံးသည်တစ်ခုပေါ်မှာမြင်တိုင်းမြင်တိုင်းမှာဟေးတဲ့ငါဥစ္စာငါကိုငါဟာလုံနေတဲ့အနေထားသည်ပုရုဇဉ်တွေမှာဖြစ်တယ်ကွာဘယ်သူတွေမှာဖြစ်အဲ့ဒါလို့ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီပုံကိုဒီဟောဒီဥစ္စာပစ္စည်းတစ်ခုပေါ်မှာငါဟာလို့လှုပ်လို့ငါဥစ္စာလို့ပဲလှုပ်လို့ငါကိုလိုပဲတုံးတုံးနဲ့အဲ့ဒီပုံကိုဒီကိုယ့်ရဲ့စိတ်လေးကိုကိုပြန်ကြည့်လိုက်တဲ့အခါမှာဟောဒီဥစ္စာပစ္စည်းကြောင့်တက်မဲ့မှုဆွဲမဲ့မှုကောမလာဘူးလားမလာပါဘူးဖြစ်ပြီနော်အလိုမချမ်းမှုအမျက်ထွက်မှုကောမလာဘူးလားမလာပါဘူးတွေးဝေမှုကောမလာဘူးလားမလာပါဘူးအဲ့ဒါလိုလာတိုင်းလာတိုင်းမှာပြန်ပြီးကြည့်ပါတဲ့ဒီပုံကိုဒီဟောဒီအာယုံလေးပြတိုင်းပြတိုင်းပြိဿလုပ်ပတ်ဆက်ရနဲ့ပြန်ကြည့်လိုက်ရင်ပေါ်လာကတော့မျက်စိမှာနော်ဖြစ်ပြီးရင်ပြက်ထားကလည်းသေးကြပါတဲ့အရှုခံကိုယ်တန်တမှာအရှုညာတာမကိမ့်ဘူးဆိုတာကအဝိဇ္ဇာရဲ့အပိတ်ပင်တဏှာရဲ့နောက်ဖွဲ့မှုအောက်မှာရောက်သွားတော့မယ်နော်ဒီခွက်လေးကိုအာယုံပြုတ်ပြီးငါဥစ္စာလို့လုပ်နေတဲ့ပုံကိုယ်တွေဒီဒီပစ္စည်းပေါ်မှာကိုယ်ပိုင်ကိုယ်ဆိုင်အနေနဲ့သွားပြီးတော့တွေ့လိုက်တဲ့အတွက်ငါဥစ္စာလို့ထင်တော့ကလည်းပဲဒီပုံကိုယ်ရဲ့တန်တမှာပြန်ပြီးကြည့်တော့တဏှာဆိုတဲ့တရားကလည်းလိုက်မှာနော်ငါဟာလို့ပြောလိုက်ပြန်ရင်လည်းပဲမာနကလာတော့မှာကိုပိုင်ကိုဆိုင်တို့လိုက်ရင်လည်းပဲအတ္တဒိဋ္ဌိကဝင်ပြီဒါလို့ဆိုရင်တဏ္ဍမာနဒိဋ္ဌိဝင်မဝင်တဏ္ဍမာနဒိဋ္ဌိဝင်သွားတာနဲ့စိတ်လေးညှဉ်းနှွမ်းသွားပြီနော်အဲ့ဒီစိတ်လေးညှဉ်းနှွမ်းသွားတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ဒီဟောဒီမှာပြနေတဲ့ယုတ်တရားအပေါ်မှာဟောဒီခင်မင်းတဲ့တဏ္ဍရဲ့နောက်မှာဆွေးလန်းတဲ့ဥပါဒဏ်နဲ့အာယုံပြုတ်ပြီးတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတဲ့နေရာမှာရူပဥပါဒဏ်ခန္ဓာယုတ်တရားပေါ်မှာအာယုံပြုတ်ဆွဲလန်းမိတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ဒီကွာတဲ့ယုံနာကတ်ရလိုက်တာပဲရတဲ့ဆိုရင်လည်းယုံနာကတ်ရလိုက်ထိုင်နေဆိုရင်လည်းယုံနာကတ်ဘယ်ယုတ်လဲမေးတော့ဥပါဒဏ်ခန္ဓာနော်အဲ့ဒါကိုဘုရားရှင်ကိုရောမြတ်ကြီးကခုနတုန်းကခွေးလေးဟာတိုင်နဲ့ငုတ်လို့ပြောထားဘူးလားမိမိတို့မှလည်းပဲအဲ့ဒီလိုမျိုးသွားပြီးတော့ရက်မိတဲ့အဲ့ဒီလိုမျိုးဥပါဒณะခန္ဓာနာမှာကက်ကက်ပြီးတော့သာတည်နေမယ်ဆိုရင်ဒီပုဂ္ဂိုလ်သည်ကိုယ်စိတ်လေးကိုပြန်ကြည့်စင်ကြယ်လားညစ်နွမ်းနေလားစိတ်တည်ညစ်ညူးခဲ့တာဟာခုမှမဟုတ်ဘူးကွာတဲ့ရှည်ကြခဲ့တဲ့တန်ត្រာတစ်လျှောက်လုံးမှာငါတို့တော်တော်များများကိုအချိန်ကြီးကြာညောင်းခဲ့ပါပြီလို့ကိုယ်တန်တန်ကိုပြန်စင်ကြင်ရမယ်တဲ့ဘုရားရှင်ကိုရောမြတ်ကြီးကပြန်ပြီးတော့စင်ကြင်ဖို့အရေးကိုဟောပြီနော်အဲ့ဒီရုပ်တရားလေးတစ်ခုကိုမြင်လိုက်ရင်ကိုပဲငါဥစ္စာလုပ်တယ်ငါကိုလုပ်တယ်ငါဟာလုပ်တယ်အဲ့ဒီလိုလုပ်တဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာစိတ်တွေကညစ်ညူးကုန်ပြီ။ဘာတွေဖြစ်ကုန်ပြီလဲ။ခုမှညစ်ညူးတာမဟုတ်ဘူးတန်တရာဆီကြခဲ့တဲ့တစ်ချက်လုံးနဲ့ညစ်ညူးခဲ့တာ။အဲ့လိုညစ်ညူးခဲ့တဲ့အတွက်ကြောင့်မလို့ဩငါရဲ့ဟောဒီစိတ်သည်အတော်အချိန်အကြာညောင်းစွာပဲညစ်ညူးခဲ့ပါလားလို့ပြန်ပြီးတော့ဆင်ခြင်လိုက်ပါ။ပြန်ပြီးတော့ဆင်ခြင်လိုက်တယ်ဆိုရင်အတိမကတ်ဘူးလားကတ်မလား။အတိကတ်တဲ့အခါမှာအစီတရားကိုပြန်မြင်တော့မယ်နော်အဲ့ဒီလိုပြန်မြင်လိုက်ပြီဆိုတာနဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍမှာစိတ်ဆင်ကျင်မှာပဲအဲ့ဒီလိုစိတ်ဆင်ကျင်ပြီဆိုရင်ဆင်ကျင်မှုရဲ့နောက်မှာသမှုရသေးတယ်ပေါ့ညညူးတုံးကတော့သမှုရမလာဘူးလားလာလားသမှုရလာရင်အနာဂတ်တန္တရာခန္ဓာပြန်ရတော့မယ်သဘောပေါက်ရလားရုပ်တရားပေါ်မှာအဲ့ဒီလိုမျိုးသွားပြီးတော့ငါ့ကိုငါ့အငါ့ဥစ္စာလုပ်နေရင်ဟောခွေးလေးသည်
တိုင်မှာခြိထားလို့တိုင်မှာကပ်ပြီးသွားတယ်လို့ရက်တယ်လို့ဝက်တယ်လို့မင်းတို့လည်းပဲကွာတဲ့အဲ့ဒီရုပ်တရားဆိုတဲ့ဟောဒီဥပါဒနဲ့ခန္ဓာမှာသွားပြီးတော့ရက်နေတာဝက်နေတာသွားနေတာလို့ပြောတယ်နော်အမြင်ကိုယ့်ရဲ့ဘဝကိုပြန်ပြီးကြည့်တဲ့အခါကျရင်စိတ်တွေညှဉ်းညူးတိုင်းမှာဥပမာရဲ့အခြေအနေဟာငါတို့အတွက်ဖြစ်နေပါလားဆိုတာလည်းမပေါ်သွားဘူးလားတနေ့ဒီနေ့ဒီတိုင်းသွားနေတာအဲ့ဒီလိုသွားနေတဲ့အတွက်တရားဝါတွေမှာစိတ်တွေညှဉ်းညူးလို့တရားဝါတွေလည်းညှဉ်းညူးပါစိတ်စင်ကြယ်ရင်တရားဝါတွေလည်းစင်ကြယ်တယ်။ဒါဘုရားရှင်ကဒီတိုင်းဟောသွားပြီ။စိတ်စင်ကြယ်ရင်တရားဝါတွေလည်းစင်ကြယ်မှာပဲတဲ့။စိတ်ညင်ညူးရင်အဲ့ဒီတရားဝါတွေဘာကြောင့်ညင်ညူးရတယ်လဲစိတ်ညင်ညူးလို့။စိတ်ဘာကြောင့်ညင်ညူးရလဲမေးရင်ဆွဲမဲ့မှုတွေရှိနေခဲ့ရင်စိတ်မှာ။အမျက်ထွက်မှုတွေရှိနေခဲ့ရင်အဲ့ဒီစိတ်မှာ။စိတ်မှာညင်ညူးတယ်ဆိုတာကအမျက်ထွက်မှုရှိရင်ညင်ညူးမယ်။ဆွဲမဲ့မှုရှိရင်ညင်ညူးမယ်။တွေ့မှုရှိရင်အဲ့ဒီညင်ညူးနေသည်မြဒီပုဂ္ဂိုလ်သည်ရုပ်တရားကိုအာယုံပြုလို့ညင်ညူးနေရင်အဲ့ဒီရုပ်မှာကပ်ရနေတာပဲကပ်ပြီးတော့ဝင့်နေတာကပ်ပြီးတော့သွားနေတာလို့ဘုရားကဥမာပေးတယ်နော်ဝေဒနာအပေါ်မှာသွားပြီးတော့လည်းပဲငါ့ကိုငါ့ငါ့ဥစ္စာလုပ်ရင်ဒီပုဂ္ဂိုလ်ဝေဒနာနာမှာကပ်ပြီးတော့ရက်နေတာသွားနေတာဝင့်နေတာကွာကဲဒါမြင်ရင်ကိုယ့်ရဲ့ဘဝကနေ့စဉ်နေ့တင်ဒီခြေနေတဲ့မဝင်ဘူးလားဝင်လားတရားမရှိမပွားဒီတိုင်းထားတဲ့ပုရုဇဉ်တွေမှာအချိန်ကြီးစိုးပုံကိုဘုရားကဥမာပေးသွားတယ်။ကိုယ်စိတ်လေးကိုညံ့နွမ်းနေတာကခုမှမဟုတ်ဘူးကွာတဲ့။ဆေးကြခဲ့တဲ့တန်တရာတစ်လျှောက်လုံးမှာအတော်ကိုကြံညောင်းခဲ့ပါပေါ်လားဆိုပြီးပြန်စင်ကြံလိုက်ပါ။စိတ်တွေညံ့ညူးတဲ့ညံ့ညူးတဲ့ကခုမှမဟုတ်ဘူး။အတော်ကိုကြံညောင်းခဲ့ပြီလို့ပြန်စင်ကြံလိုက်တဲ့ခဏမှာစိတ်ညံ့ညူးရခြင်းသည်စွဲမဲ့မှုရှိရင်ညံ့ညူးမယ်။အမျက်ထွက်မှုရှိရင်ညံ့ညူးမယ်။တွေ့ဝင်မှုရှိရင်ညံ့ညူးမယ်။အဝိဇ္ဇာအပိတ်ပင်တဏှာရဲ့အချော့မြောက်မှာဒီတရားတွေကမလာဘူးလားမလာပါဘူးအဲ့ဒီပုဂ္ဂိုလ်ညဉ့်ညူးတဲ့ညဉ့်ညူးတဲ့တရားမစင်ကြယ်ဘူးတဲ့အခုချိန်ကမှကိုကအစုကတရားလေးပုံမှာမြင်လိုက်တဲ့ခဏလေးမှာဒါအစင်းရုပ်ပဲလို့သင်ထားတဲ့အတိုင်းသိလိုက်လို့ညံလိုက်မယ်ဆိုရင်ခုနတုန်းကပြောတဲ့ဆွဲမဲ့မှုလာမလားမလာပါဘူးငါကောငါငါဥစ္စာကလုံအောင်မလားမလာပါဘူးအမျက်ထွက်မှုကလာမလားမလာပါဘူးတွေ့မှုကရှိအောင်မလားမရှိပါဘူးအဲ့ဒီပုဂ္ဂိုလ်စင်ကြယ်သွားတာပဲအဲ့ဒီစိတ်စင်ကြယ်လိုက်တဲ့ခဏလေးဒီပင်တန္တရာမှာစီကြခဲ့တဲ့ဒုက္ခတစ်လျှောက်ကိုပေးနေတဲ့သမုဒိယပေါ်အောင်မလားပေါ်ပါဘူးစင်ကြခြင်းရဲ့နောက်မှာသမုဒိယပေးတယ်နော်သမုဒိယပေးရင်ဒုက္ခကောမသိဘူးလားသိပါဘူးဒါမြင့်ညှဉ်းနှွမ်းနေတဲ့စိတ်ညှဉ်းညူးတဲ့စိတ်လေးတွေကိုမိမိတို့ကသတိထားပြီးတော့ခုမှဖြစ်တာမဟုတ်ပါဘူးတဲ့စီကြခဲ့တဲ့ဘဝမှာအတော်ကိုကြာခဲ့ပါပြီဟောဒီစိတ်တွေညှဉ်းညူးခဲ့တာအဲ့ဒါလေးကိုအမှတ်ရပြီးပြန်စင်ကြင်ဖို့ဘုရားဟောသည်ဒါမြင့်မိမိတို့ကစင်ကြင်ရမှာပေါ့နော်အဲ့လိုစင်ကြဖို့ကစင်ကြင်ဖို့ကလည်းပဲဘုရားရှင်ကိုတော်မြတ်ကြီးကဥမာပေးပြန်တယ်ပထမတော့ဟောဒီခွေးလေးနဲ့ဥမာပေးတယ်နော်မိမိတို့ရဲ့စိတ်ထဲမှာညှဉ်းနှွမ်းနေတယ်ကွာတဲ့အဲ့လိုညှဉ်းနှွမ်းတိုင်းညှဉ်းနှွမ်းတိုင်းမှာရုပ်တရားပေါ်မှာငါ့ကိုငါ့ငါ့ဥစ္စာလုံနေသမျှအဲ့ဒီပုဂ္ဂိုလ်ဒီဟောဒီဥပါဒနာခန္ဓာမှာကပ်ရတဲ့ပုဂ္ဂိုလ်ကပ်သွားတဲ့ပုဂ္ဂိုလ်ကပ်ဝစ်တဲ့ပုဂ္ဂိုလ်ဟောပြီနော်ဝေဒနာကိုလည်းငါ့ကိုငါ့ငါ့ဥစ္စာလုခဲ့ရင်အဲ့ဒီပုံမှာဆွဲမဲ့မှုတွေအမျက်ထွက်မှုတွေတွေ့မှုတွေရှိနေခဲ့ရင်ဒီပုဂ္ဂိုလ်ဒီကပ်ရနေတာကပ်သွားနေတာကပ်ဝစ်နေတာတင်ညာသင်္ခါရဝิญဉ္ဇဉ်ပေါ်မှာလဲငါ့ကိုငါ့ငါ့ဥစ္စာလုခဲ့ရင်အဲ့ဒီပုဂ္ဂိုလ်စိတ်မှလာပြီးတော့ဆွဲမဲ့မှုတတ်မဲ့မှုတွေအမျက်ထွက်မှုတွေတွေ့မှုတွေရှိခဲ့ရင်အဲ့ဒီပုဂ္ဂိုလ်ကိုဘုရားရှင်ကိုတော်မြတ်ကြီးကကောနာခွေးလေးတိုင်မာငုတ်မာကပ်ရကပ်ဝဲကပ်သွားနေတယ်လို့ပဲဥပါဒနဲ့ခန္ဓာမှာကပ်ရနေတာဟိမဟုတ်သွားဘူးလားအဲ့ဒါဆိုရင်ဒီပုဂ္ဂိုလ်ပြိစ္ဆာန်ကအမျက်ဆက်နေတယ်လို့ဟောလိုက်တာပဲအမျက်ဆက်တဲ့ပုဂ္ဂိုလ်ဒီစိတ်စင်ကြယ်မှလားညံ့နွမ်းမှလားညဉ့်နွမ်းရင်သမှုရိယလာပြီးဒုက္ခကရှေ့အောင်မှာအခုတော့ဒုက္ခသိပြီသမှုရိယပယ်သတ်ဖို့အတွက်ကစိတ်စင်ကြယ်ဖို့ရည်ကြည့်တယ်နော်အဲ့ဒီစိတ်လေးစင်ကြယ်ဖို့အတွက်ကဒီစိတ်ဘယ်လောက်စင်ကြယ်တယ်ဆိုတာလေးကိုသိစေခြင်းနဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးကဟောဒီတိုင်မှာကပ်ရက်တဲ့သဘောလေးကိုအခုလိုစိတ်မှာညဉ့်နွမ်းတဲ့အကြောင်းလေးနဲ့ပုံဖော်ပြီးဟောသွားပြီအဲ့ဒီဟောပြီးတော့မှအဲ့ဒီစိတ်လေးစင်ကြယ်ဖို့အတွက်ကဒီစိတ်တည်းရဲ့စင်ကြယ်မှုတွေကိုပုံဖော်ပြီးသိအောင်ဆိုပြီးထပ်ပြီးတော့မှချက်သားတို့တဲ့ငါဘုရားဥမာပေးမယ်ဘယ်လိုဥမာပေးမလဲဆိုတော့ပကြီးပြကန်းတခန်းကိုရောက်သွားတယ်ဟိအဲ့ဒီပကြီးပြကန်းကိုရောက်သွားတဲ့အခါမှာအစမ်းတကြေရေးချဲထားတဲ့ပကြီးကားတစ်ခုတွေ့မယ်ဟုတ်ပြီလားအဲ့ဒီပကြီးကားကိုတွေ့တဲ့အခါမှာအမတန်လေးလက်ရမြောက်တယ်စမ်းကြေတာကလည်းအံ့ဩလောက်အောင်ကိုစမ်းကြေတယ်ပေါ့အဲ့တော့လက်ရကလည်းအမတန်ကောင်းတယ်သူ့ရဲ့စိတ်ကူးစိတ်တန်းနေနဲ့လည်းပဲရေးမုံချဲထားတာလည်းကလည်းတကယ့်ကိုပဲအံ့ပွဲကောင်းလောက်အောင်ကိုပကြီးကားကလက်ရမြောက်သည်အဲ့ဒီလက်ရမြောက်တဲ့အစမ်းတကြေပကြီးကားကြီးကိုကြည့်ပြီးတော့သိဆန်းကြတာပဲသိပြီးတော့ဆန်းကြတာပဲလို့ထင်ကောင်းထင်မယ်ပေါ့နော်အဲ့ဒီပကြီးကားကြီးကိုကြည့်ပြီးတော့မှမြင်လိုက်တဲ့ခဏတခြားလားအစင်းလားအစင်းဆိုဘာတရား
အာဓိပတိကသိပ်ပြီးတော့စံကြယ်တာပဲကွာအလွန်ကိုအံ့ဩစရာကောင်းတာပဲဆိုရင်တွေးဝေတဲ့သဘောကမလာဘူးလားမှန်ပါပါဘူးသဘောကျတယ်ဆိုရင်လောဘကနှစ်သက်မှုမလာဘူးလားမှန်ပါပါဘူးအာဓိနိယမှာဒါကချုပ်ရင်းနေတာပဲကွာဆိုရင်အဲ့ဒီအလိုမကျမှုလေးကလည်းအမျက်ထွက်မှုလားမလားမှန်ပါပါဘူးဩစံကြယ်တဲ့ပတိကကိုအာယုံပြုတ်ပြီးတော့ကိုယ်စိတ်မှာစင်ကြယ်လားညင်နွမ်းလားမှန်ပါပါဘူးသဘောပေါက်ပါစေနော်အဲ့ဒီပတိကကြီးကတော့မစံကြယ်ဘူးလားမေးရင်ဘုရားရှင်ကဟုတ်တယ်တဲ့အဲ့ဒီစံကြယ်တဲ့ပတိကားဒီဘလောက်ပဲစံကြယ်စံကြယ်အရာအပေါင်းအများစုပြီးတော့မှဟေးတဲ့အဲ့ဒီစံကြယ်တဲ့တရားတွေတဲ့စံကြယ်တဲ့အရာကိုငါဘုရားပြောမယ်တခြားမဟုတ်ဘူးကွာတဲ့အဲ့ဒီပတိကားစံကြယ်အောင်ဘသူလုံးကဲပြောဘသူလုံးအဲ့ဒီစံကြယ်အောင်ရင့်မုံထတာကစိတ်ပဲစိတ်ကနေပြီးတော့ပုံဖော်သွားတာနော်ဗကြီးစီဟံတယောက်ဇံဝင်နေတယ်ဆိုတာကသူ့စိတ်ကနေပြီးတော့ခိုင်းသမျှကိုလက်ကလှုပ်ရှားသွားတာဟုတ်သလားဒါမြင်ဗကြီးကားကြီးဘလို့စံကြယ်စံကြယ်အဲ့ဒီစံကြယ်အောင်ဘသူလှုပ်ထားလဲအေးစိတ်ကမှစံကြယ်သည်ဘယ်ကစံကြယ်တော့မိမိစိတ်လေးစမ်းကြယ်တာကိုတဲ့ခွန်းတော်တို့ကပကြီကဘလောက်ပဲစမ်းကြယ်စမ်းကြယ်တဲ့အရာပေါင်းများစွာတွေစုပေါင်းပြီးတော့စမ်းကြယ်တယ်ပြောပြောဟောဒီစိတ်စမ်းကြယ်တာကိုမမီဘူးတဲ့။ဘာကြောင့်လဲမိရင်ဒီစိတ်ကနေပြီးတော့ဆွမ်းဆောင်သွားလို့အဲ့ဒီလက်ရမြောက်တဲ့အံ့ဘွယ်ကောင်းလောက်တဲ့ပကြီကကြီးဖြစ်မလာဘူးလား။ပကြီကကြီးဘသူကြောင့်ဖြစ်တာတော့စိတ်ကြောင့်ဖြစ်တယ်။အဲ့ဒီစိတ်လေးကိုပြန်ပြီးတော့ပုရုဇဉ်တွေကတတိမထားပဲနဲ့အဲ့ဒီဆွဲတဲ့ပကြီကပေါ်မှာကိုကအဲ့ဒီတုန်းကလည်းပဲအာယုံကဒီထဲမှာစူးစိုက်နေတော့နစ်မျောနေတာနော်နစ်မျောတော့ဒီပုဂ္ဂိုလ်ရဲ့တန်တားမှာအမောင်ကဖုံးထားတဲ့မောဟကောမရှိဘူးလားအဲ့ဒီပုံမှာကိုကနစ်တဲ့နစ်နေတဲ့နဲ့လုံနေတော့လဲလောဘကောမလာဘူးလားဆွဲမဲ့မှုလည်းရှိတယ်နော်အဲ့ဒီစုပ်ချက်လေးတွေမပြည့်ပြင်းနဲ့မပြည့်တိုင်းလည်းပဲကိုရဲ့မကျင်တတ်မှုကမလာဘူးလားတမင်းပကြီးကားကြီးဘလောက်ပဲလက်ရမြောင်မြောင်ကိုစိတ်ထဲမှာညှင်းနွမ်းနေတာကိုသတိမထားဘူးဆိုရင်အဲ့ဒီစင်ကြယ်မှုမရတဲ့ကိုစိတ်လေးကိုပြန်ပြီးကြည်ပါတဲ့အဲ့ဒီညှင်းနွမ်းနေတဲ့တရားကတည်းပင်ဘလောက်ထိစမ်းကြယ်တဲ့အရာကိုပုံဖော်သွားနိုင်နေဒါပေမဲ့ကိုယ့်ကိုယ်ကိုစင်ကြယ်ပြီးတော့တခြားအရာကိုပြောင်မြောက်စွာနဲ့လုပ်ပါလားဆိုတော့မလုပ်နိုင်ဘူးလုပ်နိုင်ရဲ့လားအခုအရာရာကိုပြန်ပြီးကြည့်လိုက်ပါခုနတုန်းကပကြီကားကိုကြည့်နေတဲ့အရာကြီးတည်းအလွန်ကိုစမ်းကြယ်တယ်လို့ဘလောက်ပဲအံ့ွယ်ပြောပြောဘသူလှုပ်တာစိတ်ကလှုပ်တာနော်အဲ့ဒီစိတ်လေးကိုပြန်ပြီးကြည့်တော့လုတ်တုံးကလည်းပဲဒီစိတ်မှာညှဉ်းနွမ်းတဲ့သဘောညှဉ်းညူးတဲ့သဘောစင်ကြယ်မှုရှိရလားမရှိပါဘူးညှဉ်းညူးတဲ့သဘောတွေပဲပြည့်နေတယ်နော်အဲ့ဒီညှဉ်းညူးတာကခုမှမဘူးဟုတ်ရှိကြတဲ့ဘောကညှဉ်းညူးခဲ့တာအဲ့ဒီညှဉ်းညူးခဲ့တဲ့စိတ်လေးကိုကိုကတတိထားပြီးကြည့်ဖို့အရေးကဖခင်ကပြန်ပြီးတော့မှအေးတဲ့အဲ့ဒီစိတ်လေးကိုပြန်ပြီးတတိထားဒီစိတ်ကိုပြန်ပြီးတတိထားတဲ့အခါမှာမိမိရဲ့တန်တမှာအဲ့ဒီအာယုံကိုပြုတ်ပြီးတော့မှအစမ်းတကြေတွေဖြစ်တာကရေးချယ်ပြီးတော့လည်းပဲအဲ့ဒီပကြီကားကြီးကိုငါဆွဲတဲ့ပကြီကားမလုပ်ဘူးလားမှန်ပါပါဩငါကဘယ်သူမှမမိဘူးဆိုတဲ့မာနတွေကမလာဘူးလားငါမှငါဆိုတဲ့မာနတွေလာတယ်လို့ကိုယ့်ကိုယ်ကိုအာယုံပြုတ်ပြီးတော့မှဩဒါတိပင်ကိုပိုင်ကိုဆိုင်လှုပ်ထားတဲ့အတွက်ဩအတ္တဒိဋ္ဌိကမလာဘူးလားတဏ္ဏမာနဒိဋ္ဌိတွေနဲ့ညှဉ်းနှွမ်းအောင်လုပ်နေသမျှသည်အဝိဇ္ဇာဖုံးထားတယ်နော်တဏ္ဏရဲ့နောက်ဘက်မှုကမရှိဘူးလားဒါဆိုရင်ဒီပုဂ္ဂိုလ်ဥပါဒနဲ့ခန္ဓာမှာပြန်ကပ်ပြီးပြန်ပြီးပြန်ရက်ပြန်ပြီးပြန်ပြီးတော့ဝင့်နေပြန်ပြီရှေ့သွားပါမလားရှေ့မသွားတဲ့သဘောလေးကိုစမ်းကြယ်တဲ့ပကြီကနဲ့ဘုရားကဟောတယ်နော်အဲ့ဒီတော့ကိုယ်စိတ်လေးကိုစမ်းကြယ်တာကိုပြန်ကြည့်ရမှာမိမိစိတ်လေးဘလောက်စမ်းကြယ်နေလဲမေးရင်အဲ့ဒီစမ်းကြယ်တဲ့စိတ်လေးဒီအခုညှဉ်းနွမ်းနေတာကလောဘတွေတမဲမှုအမျက်ထွက်မှုဒေါသတွေတွေးဝဲမှုမောဟတွေကအမြဲမတောင်းကြံဘူးလားအဲ့ဒီတောင်းကြံနေတဲ့အရာလေးတွေပင်ကိုယ့်ရဲ့တန်ត្រာတွေကြည့်လိုက်ပါတဲ့ညှဉ်းနွမ်းနေတဲ့အလျောက်ကိုကာမဘဝပစ္စယမလာဘူးလားလာမှာလားအေးဘလောက်ပဲစမ်းကြယ်အောင်လို့အဲ့ဒီပကြီကားပါမှာချေမုံပါစေမိမိတို့အနာဂတ်တန်ត្រာမှာလည်းအဲ့ဒီစိတ်လေးကိုညှဉ်းနွမ်းအောင်လုပ်ခဲ့တဲ့အတွက်ဒီစိတ်ကပဲစမ်းကြယ်အောင်လုပ်စေတဲ့တရားတွေကအများကြီးပဲဇာတိမျိုးစုံမရှိဘူးလားအဲဇာတိမျိုးစုံရှိပါတယ်အဲ့ဒီဇာတိမျိုးစုံမှာဘဲဘုံဘဲဘွားပဲရောက်ရောက်ရေးတဲ့ကြောက်စရာကောင်းလောက်အောင်ကိုဒုက္ခတွေမသိမ့်မနဲ့ပြန်ပြန်ပြီးတော့ပေါ်နေတာအဲ့ဒီဇာတိဒုက္ခတွေကိုမသိမ့်မနဲ့ရနေတာတခြားကြောင့်လားစိတ်ကြောင့်လားပြန်စဉ်းစားနော်ကဲဒီတော့မိမိတို့ကကိုယ်စိတ်လေးကိုကိုကဒီဇိုင်းမျိုးစုံလေးနဲ့ပြင်ဆင်နေတဲ့နေရာမှာလောဘနဲ့လည်းအပြည့်မများဘူးလားဒေါသနဲ့ကောမချေမုံဘူးလားမောဟတောကတွေနဲ့ကောမချေမုံဘူးလားဗကြီကားကတော့အံ့ဩလောက်အောင်ကိုလက်ရမြောက်တယ်နော်
မိမိတို့လည်းပဲအဲ့ဒီစိတ်လေးကအဲ့လိုမျိုးလေးလက်ရမြအောင်အစဉ်တစားလေးတွေနဲ့ကောင်းစွာဆင်ရင်ထားတဲ့အတွက်ကြောင့်မလို့အနာဂတ်တန်တရာမှာနတ်ဘုံနန်းနန်းတွေကိုလည်းပဲရအောင်ကောလှုပ်လို့မရဘူးလားဓမ္မမဟုတ်ရင်လည်းအပယ်လေးဘုံမျိုးစုံကိုလည်းပဲစိတ်ကူးပကြည်နဲ့ဆွဲထားလို့ရဘူးလားဘယ်မှာဆွဲမှာတော့စိတ်မှာပုံပေါ်ပြီးဆွဲနေရမှာနော်အခုပကြည်ကားပေါ်မှာလက်ရမြောက်စွာနဲ့စိတ်ကူးလေးနဲ့ဆွဲထားတဲ့ပကြည်ဒီအံ့ွယ်ကောင်းလောက်အောင်ကိုယ်စိတ်လေးမှာလည်းပဲလောဘနဲ့စေချေထားလိုက်မယ်လောဘလေးနဲ့အဲ့ဒီစိတ်လေးကိုကိုကချေမုံထားမယ်ဒါလို့ချေမုံထားမယ်ဆိုရင်ကိုလုတဲ့ကုသိုလ်ကတော့လူပုံလည်းဖြစ်မှာပဲနတ်ပုံလည်းဖြစ်မှာပဲပြမပုံလည်းဖြစ်မှာပဲကဲအဲ့ဒီလောဘကိုအုပ်ချုပ်ပြီးတော့ဒိဋ္ဌိတွေတဏှာတွေအဝိဇ္ဇာတွေဖုံးအုပ်ပြီးတော့အာကုသိုလ်တွေမြန်ကိုယ့်ရဲ့တဏ္ဍာန်ကိန်းနေမယ်ဆိုရင်အဲ့ဒီပုံကိုဒီညှဉ်းနွမ်းမှုရဲ့နောက်မှာလာပါလိမ့်မယ်အပယ်လေးပုံရဲ့ဒီဇိုင်းမျိုးစုံကမချေထားဘူးလားကဲပုံစံမျိုးစုံတော့ရှိတယ်ပေါ့နော်အဲ့ဒီကားကြက်တွေကိုကဲပကြီးကန်းတက်ခမ်းမကဘူးများစွာကောဖွင့်လို့မရဘူးလားပုံမှာကတခုဆွဲရင်တကားပဲချိတ်လို့ရမှာကိုစိတ်လေးမှာကအမြဲတမ်းကားကြက်တွေမများဘူးလားကဲဘယ်ကားကြက်တွေစီထားတော့ပကြီးကန်းကကြီးကမကျေဘူးလားကျေရလားအပယ်လေးပုံဒီဇိုင်းမျိုးစုံကတော့အပြည့်ပဲနော်လူပုံနတ်ပုံဆိုတဲ့ဒီဇိုင်းလေးတွေကတော့အမတန်နေတယ်ဗမာချေထားတာအဲ့ဒီစိတ်လေးဒီညှဉ်းနွမ်းလို့အဲ့လိုဖြစ်ရတာချက်သားတို့တဲ့အဲ့ဒီစိတ်လေးညှဉ်းနွမ်းတာကုမမဟုတ်ဘူးဟိုးရှည်ကြခဲ့တဲ့ဘဝတစ်ဆောင်မှာကြာညောင်းခဲ့ပြီးဒီစိတ်ညှဉ်းနွမ်းတာဆွဲမဲ့မှုတွေရှိနေရင်ညှဉ်းနွမ်းတယ်အမျက်ထွက်မှုတွေရှိရင်ညှဉ်းနွမ်းတယ်တွေ့ဝေမှုတွေရှိရင်အခုအဝိဇ္ဇာဖုံးတာတော့မတွေ့ဝေဘူးလားဒီပေါ်မှာအာယုံပြုပြီးနှစ်သက်နေတော့တဏှာကမလာဘူးလားအလိုမကျရင်အမျက်ထွက်မှုကမလာဘူးလားတနည်းလေးလားနေ့တိုင်းလားနေ့တိုင်းနေ့တိုင်းကိုကိုယ်စိတ်လေးမှာပြန်ပြီးတော့မှအိုးဆေးရောင်စင်နဲ့ချက်ထားလိုက်တာ။တပ်ပစွာနဲ့မြန်ဆွဲထားလိုက်တာအဲ့ဒီပကြီကားပေါင်းများစွာပကြီကားပေါင်းများစွာကိုဆွဲထားလိုက်တဲ့နေရာမှာအပယ်လေးပုံကားချက်တွေကတော့အပြည့်ပဲနော်။ဟုတ်သလား?ဟုတ်ပါပြီ။ကဲဘသူကိုရောင်းမလဲ။ဟိုကစိတ်ကူးနဲ့ဆွဲတဲ့ပကြီကားကတော့တန်ဖိုးများစွာပေးပြီးတော့ဝယ်မှာနော်။ဒီအပယ်လေးပုံကြတော့ဘသူကဝယ်မှာလဲ။ကိုဘသူကိုဝယ်နေကြတာလေ။ကိုတယောက်တည်းစိတ်ကူးနဲ့ဝယ်နေတာပြန်ပြီးကြည့်လိုက်တဲ့အခါကျတော့အော်တကယ့်ကိုညှဉ်းနွမ်းခဲ့တဲ့ဟောဒီစိတ်တွေဒီအခုမှမဟုတ်ဘူးရှည်ကြခဲ့ပြီးကြာညောင်းခဲ့ပြီးအဲ့ဒီကြာညောင်းခဲ့တဲ့အဲ့ဒီစိတ်တွေရဲ့ညှဉ်းနွမ်းမှုတွေကိုယနေ့ဘုရားရှင်ကိုတော်မြတ်ကြီးကအေးပေါ်လာတဲ့တရားလေးတွေမှာပြန်ကြည့်ပါကွာတဲ့အဲ့ဒီစိတ်ကူးလေးနဲ့ရေးဆွဲနေတဲ့ဟောဒီစိတ်လေးမှလည်းပဲလောဘဖြစ်ရင်ဖြစ်မှန်းသိပါဒေါသဖြစ်ရင်ဖြစ်မှန်းသိပါမောဟဖြစ်ရင်အဲ့လိုဖြစ်မှန်းသိပြီဆိုရင်အဲ့ဒီညံလေးကပဲစင်ကြယ်မှုကိုမလာဘူးလားကဲစင်ကြယ်မှုကိုလာရင်အပေကားချက်တွေဖြတ်သိမ်းပြီဟုတ်သလားကဲလူဘုံနတ်ဘုံမြမဘုံကိုလည်းပဲဒုက္ခသစ္စာလို့သိတဲ့ဆိုရင်မသွားကျင်ဘူးဆိုရင်ဒီကားချက်ကိုဖြတ်လို့မရဘူးလားဖြူစင်ခြင်းရဲ့နောက်မှာသမှုရိယကိုပယ်နိုင်ရင်အာလုံဒုက္ခသိမ်းမှာပဲနော်ဒါကိုလည်းပကြီကားလေးနဲ့ပုံဖော်ပြီးတော့မှကိုယ်စိတ်ထဲမှာဆွဲထားတဲ့ပကြီကားတွေမြောက်များစွာကိုလည်းမင်းတို့တွေကတဲ့မကြိုက်ကြနဲ့ဘလောက်ပဲပုံစံတွေကောင်းတယ်ပြောပြောအဲ့ဒီအာယုံနောက်ကိုမပါစေနဲ့ဒီညဉ့်နွမ်းတဲ့စိတ်လေးကိုပဲအချင်းကြောင်ဆိုတာငါတဏ္ဏပေါ်ခဲ့ပြီးအခုမဖြစ်เสียရဘူးဆိုပြီးစူးစမ်းပြီးတော့ဆင်ရင်စုပါလို့မတင်မြန်ဘူးလားသဘောပေါက်ပါစေနော်ဒါကြောင့်မလို့ဘလောက်ပဲစမ်းကြယ်အောင်လို့မိမိတို့ကလက်ရကောင်းစွာနဲ့ဟေးပကြီးတွေရေးဆွဲတာရေးဆွဲတာအဲ့ဒီကားကြက်တွေစမ်းကြယ်တယ်ဆိုတာစိတ်ရဲ့စမ်းကြယ်မှုကိုမိလားဒါမြင်ဒီစိတ်ဒီဇဲဆိုတာကိုလည်းပြောပြပြီနော်မိမိတို့အာယုံမျိုးမျိုးရဲ့လှုပ်ချောက်ချမ်းမှုအောက်မှာလောဘဒေါသမောဟတွေနဲ့တွန်းနေသည်မြနှစ်သက်မှုတက်မဲ့မှုတွေ့ဝင်မှုအမျက်ထွက်မှုတွေနဲ့တွန်းနေသည်မြအဲ့ဒီပုဂ္ဂိုလ်စိတ်ညင်ညွမ်းနေညင်ညူးတယ်စိတ်တည်ညင်ညူးရင်တတဝါတွေညင်ညူးတယ်စိတ်ဆင်ကြယ်ရင်ဒါကိုလည်းဘုရားကထည့်ဟောသွားတယ်နော်အဲ့ဒါလေးတွေကိုဟောပြီးတဲ့အခါမှာချက်ပြီးတော့မှဩငါတို့တနေ့တနေ့ပကြီကားမြောင်များစွာကိုဆွဲနေကြသည်အပြင်ကပိတ်ကားတွေစက်ကူတွေပေါ်မှာရေးဆွဲတာကစိတ်ကြောင့်ဖြစ်တာနော်အခုမိမိစိတ်ထဲမှာလည်းပဲပုံစံမျိုးစုံနဲ့မဆွဲဘူးလားမေးရင်ဟုတ်နေ့စဉ်ကိုဆွဲထားတာမမကျင်းနေတယ်အဲ့ဒီဆွဲထားတဲ့အရာတွေကစင်ကြယ်လားညင်နွမ်းလားမေးတော့အဲ့ဒီညင်နွမ်းတဲ့စိတ်လေးတွေကြာညောင်းခဲ့ပြီလို့သိပြီးတော့စင်ကြယ်မှာအဲ့လိုစင်ကြယ်ရင်တနေ့စင်ကြယ်မှာပေါ့ဒါကဘုရားရှင်ကပကြီကားကိုပြောပြီးတော့မှတရဝါးတွေအပေါ်မှာစင်ကြယ်အောင်ဟောပြီးသွားတယ်ပထမခွေးလေးကိုကျိုးနဲ့ချီပြီးတော့ဟောပြီးတယ်နော်အခုပကြီကားလေးကိုလည်းပဲတခါပြပြီးတော့မှဟောပြီးပြန်တယ်တကယ်လို့မိမိတို့ကအဲ့ဒီပေါ်မှာအာယုံပြုပြီးတော့ငါပစ္စည်းငါဥစ္စာငါကိုငါဟာလို့သွားပြီးတော့ကိုပိုင်ကိုဆိုင်လုပ်နေပြန်တယ်ဆိုရင်ခုနတုန်းကခွေးလေးတိုင်မှာကတ်ပြီးတော့ဝက်တလို့ရက်တလို့သွားတလို့မိမိလည်းဥပါဒနဲ့ခန္ဓာ၅ပါးနဲ့ကလွတ်ပါမလား
မလို့ရင်တခြားလားပြိဿသမုပ္ပါဒ်ဆက်တာလားပြိဿသမုပ္ပါဒ်ဆက်ရင်ဒုက္ခမသိမ့်တော့ဘူးနော်အဲ့ဒီပုဂ္ဂိုလ်ဒီအမြဲတမ်းစိတ်ညစ်နွမ်းတဲ့ပုဂ္ဂိုလ်လို့မှတ်ထားစိတ်တည်ညစ်ညူးတာဒီဘသူဖုံးထားရင်အဝိဇ္ဇာအပိတ်ပင်ရှိပြီးတော့တဏှာရဲ့အနောင်ဖွဲ့တန်ရောစင်တွေအောက်မှာမင်းတို့ရှိနေခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဒီစိတ်ညစ်ညူးမှာပဲတန်တရာတန်တရာကလွတ်မယ်လို့ဘုရားကမဟောဘူးနော်တန်တရာထဲမှာအမြဲတမ်းနှွနှင်းလိမ့်မယ်လို့ဘုရားကဟောတဲ့အတွက်ကြောင့်မလို့အဲ့ဒီညင်ညူးတဲ့စိတ်တွေကိုယနေ့တော်စင်များကစင်ကြယ်စေခြင်းရင်ကိုယ်လုပ်နေတဲ့အလုပ်ကိုကြိုးစားပေါ့မှန်ရဲ့လားနောက်တခါထပ်ပြီးတော့ဘုရားရှင်ကဥမာထပ်ပြီးပြန်ခြေသားတို့တဲ့သင်တို့တွေဒီအဲ့လိုမျိုးကိုယ့်ရဲ့အာယုံအမျိုးမျိုးပေါ်မှာပြနေတဲ့တရားဟာဒီပကြီကားလေးဟာရေးတဲ့စိတ်ကပဲဆွဲဆောင်ပြီးတော့အစမ်းကြေအောင်လုပ်ပေးသည်ကိုယ်စိတ်လေးကိုကိုကအစမ်းတကြယ်တွေဖြစ်အောင်လို့ခြေမုံထားတဲ့အရာတွေကိုလည်းစင်ကြယ်အောင်ကြိုးစားမပြောဘူးလားပြောသွားလားအဲ့လိုပြောသွားတဲ့အတွက်ကြောင့်မလို့မိမိတို့တွေကိုယ်စိတ်လေးကိုစင်ကြယ်အောင်လို့လောဘနဲ့အယောင်ဆိုးတာတွေဒေါသနဲ့အယောင်ဆိုးတာတွေမောဟနဲ့ခြေမုံထားတာတွေအဲ့ဒါတွေအလုံးကိုဖျက်သိမ်းခြင်းရင်ကိုရှုနေတဲ့ဝိပဿနာအလုပ်တွေစင်ကြယ်ကြောင်းအလုပ်ဆိုရင်မမှန်ဘူးလားအမြင်အဲ့လိုစင်ကြယ်သွားရင်ညံ့နွားအောင်မလားလောဘနဲ့ခြေမုံတာတွေကညံ့နွားတာနော်အဲ့ဒီလောဘနဲ့ချိန်မုန်းတာကိုဖျက်သိမ်းနိုင်ရင်စင်ကြယ်မှာပဲဒေါသနဲ့ချိန်မုန်းတာကိုရှုနိုင်ရင်စင်ကြယ်မှာပဲမောဟနဲ့ချိန်မုန်းတာကိုရှုွက်ဝင်သွားရင်ကဲစင်ကြယ်တဲ့ပုဂ္ဂိုလ်တမှုရိယသိပြီးဒုက္ခသိမယ်ဆိုတော့စင်ကြယ်ခြင်းရဲ့နောက်မှာအလွန်ကိုအေးချမ်းတဲ့နိဗ္ဗာန်မရှိဘူးလားရှိလားမစင်ကြယ်တဲ့များတော့ရပါမလားတော်စင်များလာတဲ့ရည်ရွယ်ချက်ကဘာလို့ခြင်းလို့နိဗ္ဗာန်လို့ခြင်းဘာဖြစ်ရမလဲစင်ကြယ်ရမယ်စင်ကြယ်ခြင်းရဲ့နောက်မှာဘာရှိတော့နိဗ္ဗာန်ရှိတယ်အဲ့ဒါလေးကိုသဘောပေါက်စေချင်တာနော်ကဲဒီတော့မိမိတို့ကိုထပ်ပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကချစ်သားတို့တဲ့လောကမှာတရိစ္ဆာန်တွေကအမတန်စမ်းကြဲတယ်ကွာဘာတွေကစမ်းကြဲတရိစ္ဆာန်တွေကစမ်းကြဲပါသည်တရိစ္ဆာန်မျိုးစုံမရှိဘူးလားပုံတရံမျိုးစုံကမရှိဘူးလားကြောက်စရာကောင်းတဲ့တရဝါတွေလည်းပါတယ်လို့နှစ်သက်စရာကောင်းတဲ့တရဝါတွေလည်းမျိုးစုံပဲနော်အဲ့ဒါလို့တရိစ္ဆာန်မျိုးစုံတွေကအမတန်စမ်းကြဲပါသည်အဲ့ဒီစမ်းကြဲတဲ့အရာတွေပေါင်းစုပေါင်းစုပြီးတော့ဘလောက်ပဲပြပြတဲ့စမ်းကြဲတဲ့အရာတွေကိုငါဖေကမမြင်ပါအဲ့ဒီတရိစ္ဆာန်တွေကအမတန်စမ်းကြဲတယ်နော်ဒီတရိစ္ဆာန်တွေစမ်းကြဲတာတွေကိုတဲ့ဘယ်ဟာတွေကစမ်းကြဲပါတယ်ဆိုပြီးတော့အပေါင်းအစုတွေနဲ့ပြပါစေအဲ့ဒီစမ်းကြဲမှုကိုငါဖေကမမြင်ပါတရိစ္ဆာန်တွေစမ်းကြဲပုံကိုဒါပြောသွားတာအဲ့ဒီစမ်းကြဲပါတယ်ဆိုတဲ့တရိစ္ဆာန်တွေဒီမျိုးစုံကမရင်မတက်နိုင်အောင်မရှိဘူးလားအေးအဲ့ဒီတရိစ္ဆာန်ကြီးစမ်းကြယ်အောင်လဲဘယ်သူလုံးဒါတလုံးပိုင်ပါစေနော်ဒီတရိစ္ဆာန်ကြီးဖြစ်အောင်တရိစ္ဆာန်ကြီးကိုလှုပ်ပေးတာလဲစိဘယ်သူလှုပ်ပေးတာလဲတမ်းမြင့်ရင်အဲ့ဒီတရိစ္ဆာန်ကြီးစမ်းကြယ်ထားတဲ့ဟောဒီစိတ်ကပို့ပြီးတော့စမ်းကြယ်ပြန်ပြီမှတ်ထားနော်ပထမတရိစ္ဆာန်ကြီးရဲ့စမ်းကြယ်ပုံကိုဘယ်အရာအပေါင်းစုကပဲဟေးတဲ့စမ်းကြယ်တယ်ပြောပြောစမ်းကြယ်တယ်လို့ငါဖေကမမြင်ဘူးဘာကြောင့်လဲမေးတော့တရိစ္ဆာန်ကြီးကိုဥမာပေးချင်တာကိုအဲ့တော့တိရစ္ဆာန်တွေကိုဥမာပေးခြင်းတဲ့အတွက်ကြောင့်လို့အဲ့ဒီတိရစ္ဆာန်တွေထက်စမ်းကြယ်တဲ့အရာကိုမမြင်ဘူးလို့ပြောတယ်နော်ကဲအဲ့တော့အဲ့ဒီတိရစ္ဆာန်ကိုဘသူကလှုပ်ယနေ့မိမိတို့ရဲ့စိတ်လေးတနေ့တနေ့ပြန်ကြည့်တနေ့တနေ့ပြန်ကြည့်တဲ့အခါမှာအဲ့ဒီစိတ်လေးမှာအာယုံ6ပါးကဒွါရ6ပါးမှာနေရာယူပြီးခန္ဓာ5ပါးမပေါ်ဘူးလားပေါ်ပါရဲ့ညင်ရင်လဲခန္ဓာဘယ်နှပါးကြားရင်လဲပဲနားဆူရင်လဲပဲခန္ဓာ5ပါးပေါ်နေတာပဲအဲ့ဒီပေါ်နေတဲ့ခန္ဓာငါးပါးမှာမြင်လိုက်ရင်ငါမြင်တယ်ကမလာဘူးလားမြင်လိုက်တဲ့ပစ္စည်းကိုအရာလေးကိုဒါငါဥစ္စာလို့ကမပြောဘူးလားအဲ့ဒီပုဂ္ဂိုလ်ဒီတတ်မဲ့တဲ့တဏှာလာမလားဩဒိဋ္ဌိလည်းဖြစ်မဖြစ်အမောင်တုကအဝိဇ္ဇာဖုံးထားတယ်နော်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမငါမငါဆိုတဲ့အရာတွေကလည်းဝင်လာမဆိုမာနကလည်းတလူလူဒါမြင်ပပ္ပစ္စတရားတွေကကိုယ့်ရဲ့တန်တဝင်နှောက်သွားပြီးအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ကြည့်လိုက်ညင်နွန်းသွားပြီမှန်ရဲ့လားအဲ့ဒီစိတ်လေးညှဉ်းနှွမ်းသွားတဲ့အတွက်ကြောင့်မလို့လောဘအာကောင်သွားတဲ့အုပ်ချုပ်မှုနောက်မှာပြုတဲ့ကံဒီလောဘနဲ့သိရင်ပြိတ္တာအများစုကပြိတ္တာအ ਨੇ စုကငရဲတိရစ္ဆာန်မသွားဘူးလားကဲတခါထပ်ပြီးတော့မှဒေါသတွေကိုကပြုတယ်အဲ့ဒီဒေါသအုပ်ချုပ်တဲ့ကံတွေကလည်းနဲလာများလားကဲကံမဘုရားပစ္စယဇာတိဆိုပြီးအပေကိုတွန့်မချဘူးလားအဲ့ငရဲဇာတိလည်းရပါတယ်အများစုကအ ਨੇ စုကတိရစ္ဆာန်ပြိတ္တာဖြစ်မယ်ဟောလောဘဒေါသဒီတရားတွေဒီအပယ်လေးပုံကြီးပဲတွန်းချနေရနော်မောဟနဲ့သိပြန်တော့လေအုပ်ချုပ်ထားတဲ့ကံတွေကမောဟအုပ်ချုပ်တဲ့ကံဒီတရိစ္ဆာန်ပုံကိုအများစုရောက်သေးအ ਨੇ စုကငရဲ့ပြိတ္တာကိုရောက်မယ်ဆိုတော့အပယ်လေးပုံလွတ်သလားလွတ်ပါဘူးဒါမြင့်
မိမိတို့ရဲ့အိမ်ဒီမှာတွေ့နေရတဲ့အိမ်မြောင်လေးတွေကမရှိဘူးလားရှိပါပါဘူးပိုးဟလေးတွေကမရှိဘူးလားရှိပါပါဘူးတီတွေကျွတ်တွေကမရှိဘူးလားရှိပါပါဘူးမျော့တွေကမရှိဘူးလားရှိပါပါဘူးဘယ်လိုပုံစံလေးကလှတော့အဲ့ဒီပုံစံမျိုးစုံကိုဘသူကလှုပ်ပေးအဲ့ဒီစိတ်လေးတွေစင်ကြယ်လို့လားညှဉ်းနှွမ်းလို့လားဟောညှဉ်းနှွမ်းလို့မိမိတို့အဲ့ဒီစိတ်လေးတစ်ချက်ပဲနော်ဒီစိတ်ကိုမစင်ကြယ်သမျှဒီစိတ်တွေညှဉ်းနှွမ်းနေသမျှတရိစ္ဆာန်တွေစမ်းကြယ်ပါတယ်ဆိုတဲ့တရိစ္ဆာန်မျိုးစုံသည်တခြားကြောင့်မဟုတ်ဘူးစိတ်ကြောင့်ရတာဟိအဲ့ဒီစိတ်လေးကိုဖခင်ကမလုခိုင်းမှာစင်ကြယ်အောင်လုခိုင်းဖို့အတွက်ဟောဒီလိုညှဉ်းညူးခဲ့တဲ့စိတ်တွေကြောင့်တရဝါတွေညှဉ်းညူးသွားသည်စိတ်စင်ကြယ်ရင်တရဝါတွေစင်ကြယ်မယ်စိတ်ညှဉ်းညူးရတာတခြားကြောင့်မဟုတ်ဘူးစွဲမဲ့မှုတွေရှိရင်အမျက်ထွက်မှုတွေရှိရင်တွေဝေမှုတွေရှိရင်ဒီသုံးချက်ပဲနော်လောဘဒေါသမောဟဟောသွားတာပဲ။ဘာဟောသွားတာလဲ။လောဘဒေါသမောဟကိုအလက်ကျဟောနေတာပဲ။စွဲမဲ့မှုရှိခဲ့ရင်အမျက်ထွက်မှုရှိခဲ့ရင်တွေဝေမှုရှိခဲ့ရင်အဲ့ဒီစိတ်ညှဉ်းညူးမှာပဲ။အဲ့လိုညှဉ်းညူးတဲ့ပုဂ္ဂိုလ်သည်ဟောမျိုးစုံသောတိရစ္ဆာန်တွေကိုပုံစံမျိုးစုံနဲ့ဖြစ်စေသည်။အဲ့ဒီတိရစ္ဆာန်မျိုးစုံဘလောက်ပဲစမ်းကြယ်စမ်းကြယ်အဲ့ဒီစမ်းကြယ်တဲ့အရာတွေကိုဘယ်သူလုပ်ပေးတာ။အဲ့ဒီစိတ်ဒီပြန်ကြည့်လိုက်စွဲမဲ့မှုရှိနေတယ်အမျက်ထွက်မှုတွေဝေမှုအဲ့ဒီလိုရှိရတာဒီခန္ဓာအကြောင်းသိလို့လားမသိလို့လားမသိလို့ပေါ့မသိတဲ့အတွက်ကြောင့်မလို့အာယုံလေးပြုတ်ပြီးတော့မိမိတို့တွေကကဲကြည့်အောင်လေတခါတုန်းကလည်းပဲအလွန်ကိုဆင်းရဲနှွမ်းပါငတ်ကြီးကြပြီးတော့မှသူတို့ခင်ဗျာမှာယောဂဘေးတွေကြလို့ဆိုပြီးတော့မှထွက်ပြေးလာကြထွက်ပြေးလာတဲ့အခါမှာလမ်းမှာသားလေးကလည်းပဲဘလို့မှကိုအစာအနေရေစည်စာနေနဲ့လေသူတို့ကမဆောင်ရှောက်နေတဲ့အတွက်ကြောင့်မလို့သေသွားအဲ့ဒီချိန်ကမှဒီသားလေးကိုပဲသူတို့ကများသေအောင်လုပ်ခဲ့ပြီးတော့မှစားတောက်ခဲ့ရတဲ့ဘဝနော်ဒီကနေသွားတယ်သွားတဲ့အခါကျတော့တထဲအိမ်ကိုရောက်သူတို့ကမှကငိုင်းငါပြဖြစ်နေပြီစာလောင်ဘုတ်သိမ့်နေပြီအဲ့ဒီချိန်ကမှတထဲကသူစားနေတဲ့ထဲကနေပြီးတော့မှပူရှံတဲ့နှုတ်ကနာတွေကိုခွေးကိုကျွေးတယ်နော်ဒါမြင့်ခွေးလေးအကောင်းမစားရဘူးလားအဲ့ဒီစားနေရတဲ့အကောင်းလေးကိုလှမ်းကြည့်ပြီးတော့မှသူ့စိတ်ကဖြစ်နေပြီ။ဩကြည်စံကြည်စံငါတို့ဘုရားတည်ပြီးတော့ဆိုပါလား။ဟောဒီခွေးလေးဒီအလွန်ကိုမုံမြတ်တဲ့ကနာလေးကိုစားနေရသည်၊နို့တွေကိုတောက်နေရသည်။ငါတို့ဘုရားငတ်ကြည့်ကြတယ်။အဲ့ဒီခွေးလေးဖြစ်ရင်ကောင်းမယ်။ဟောသူ့စိတ်ကဘာဖြစ်သွား။ခွေးဖြစ်ချင်သွားတယ်။ဘာဖြစ်ချင်သွားလဲ။ခွေးဖြစ်ချင်တာဘယ်သူတို့။စိတ်ကဖြစ်ချင်တာ။စိတ်ကဖြစ်ကျင်တဲ့အတွက်ကြောင့်မလို့အဲ့ဒီချိန်ကမှသုတိနောင်ပရိသန္တိခွေးသွားဖြစ်တယ်။ပါသွားဖြစ်လေ။တမင်းခွေးဖြစ်အောင်မတူလို့အိမ်မြောင်လေးဖြစ်အောင်ကိုဟလေးဖြစ်အောင်တောက်တက်လေးဖြစ်အောင်ဩတရိစ္ဆန်မျိုးစုံကိုဖြစ်စေတာစိတ်ပဲ။အဲ့ဒီစိတ်လေးကိုမိမိတို့တွေအခုမှမဟုတ်ဘူးတဲ့ရှည်ကြာခဲ့တဲ့ဘဝတစ်ချောင်းကြာညောင်းခဲ့ပါပြီ။ဟောဒီစိတ်တွေညင်ညူးခဲ့တာပြန်ပြီးသိလို့စင်ကျင်ရှုရမယ်ဒါဘုရားဟောတာနော်ဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီစိတ်လေးမှညှဉ်းညူးလို့ဒီလိုဖြစ်ရတာအဲ့ဒီညှဉ်းညူးတာကခုမှမဟုတ်ဘူးရှည်ကြခဲ့တဲ့ဘဝတစ်လျှောက်ကြာညောင်းခဲ့ပြီးအဲ့ဒါကြောင့်မလို့အဲ့ဒီလိုလေးပြန်ပြန်စင်ကျင်ပြီးတော့တတိထားလို့ရှုပါလို့ဥမာတွေပေးပြီးမဟောရဘူးလားဟုတ်ပါဘူးမိမိတို့စိတ်ကိုကိုယ်ကိုပြန်ကြည့်ရမှာနော်တနေ့တနေ့ဒီစိတ်လေးညှဉ်းညူးနေရင်အချိန်နေဆုံးမှာပဲတတိဆန်နဲ့ပုံဖော်ပင်နဲ့ငရဲကောမသွားရဘူးလားဖြိတ်တာကောမဖြစ်ဘူးလားအမြဲငရဲကိုလည်းပဲဘသူကပုတ်ဟောငရဲမိတွေဟုံးတောင်းခံရမှာလဲဘသူကပုတ်အဲ့ဒီစိတ်စင်ကြယ်ရင်ရောက်ပါမလားစိတ်ညစ်ညူးလို့ရောက်တာအဲ့ဒီညစ်ညူးရတာဘာတွေရှိလို့စွဲမဲမှုတွေရှိလို့အမျက်ထွက်မှုတွေရှိလို့တွေဝေမှုတွေရှိလို့တနည်းပြောရင်လောဘဒေါသမောဟမြင်မြင်သမျှအာယုန်လေးတွေပေါ်မှာအစင်းပဲမြင်မြင်အတန်ပဲကြာကြာပေါ်သမျှတရားတွေမှာယုံ nant ခန္ဓာ၅ပါးပဲရှိတယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဘယ်ယုတ်ပင် nant ဘယ်ခန္ဓာပဲရှိရှိဖြစ်ပြီးရင်အစီတရားကပုဂ္ဂိုလ်တရားပါရဲ့လားဟုတ်ပါဘူးဘုန်းတော်ကသူမြင်လိုက်တာကခွေးလေးစားတောက်နေတာကိုမြင်တယ်သူ့ရဲ့ငတ်နေတဲ့ဘဝနဲ့နှိုင်းရှင်လိုက်တယ်ခွေးဖြစ်ရင်ကောင်းမယ်သဘောပေါက်သွားတယ်နော်အဲ့တော့ခွေးဖြစ်ရင်ကောင်းမယ်ဆိုတော့ခွေးသွားမဖြစ်ဘူးလားဖြစ်ကျင်တဲ့စိတ်လေးကြောင့်ဖြစ်တာပဲနော်အခုလေးပဲကိုကသွားရင်လာရင်လည်းဩလန်ကရူဇာကားကြီးပေါ်မှာခွေးလေးတွေများတချို့အဝတ်လေးတွေဝတ်ထားလို့ကိုကတော့ခြေထောက်လေးနဲ့လမ်းလျှောက်နေရတာသူများကကားလေးစီးလို့များရေလေးနဲ့ဖွဲ့အိုင်နဲ့ကြလို့ကို့ဆင်သွားလည်းမခံလိုက်ရဘူးလားပဲခွေးလေးရတော့ပြောင်းလုံးပြောင်းသွားအောင်မယ်နော်အဲ့ဒါလေးကိုကြည့်ပြီးတော့ဩကြည်စံဒီကောင်တည်စင်ကြတာပါလားငါဘကမြေပြင်မှာလျှောက်နေရသည်အဲ့ဒါလေးများဖြစ်ချင်တယ်လို့စိတ်ကူးလိုက်ရင်
ာဖြစ်မှာလေစိတ်ကဖြစ်မှာပဲအဲ့လိုမျိုးကတချို့တချို့မပေါ်ဘူးလားပေါ်လားပေါ်ချတာပဲကို့ဘဝကိုကအာမရတဲ့အတွက်ကြောင့်မလို့အဲ့ဒီလိုဇင်ကြတဲ့ဘဝလေးသွားပြီးတော့မျောလင့်နေတာအဲ့လိုမျောလင့်နေတဲ့အတွက်ကြောင့်မလို့သူတို့ရဲ့စိတ်လေးမှာညှဉ်းနှွမ်းသွားတဲ့ဒီစိတ်ဖြစ်ကျင်တဲ့စိတ်အဲ့ဒီပုံမှာတတ်မဲ့တဲ့စိတ်လိုချင်တဲ့စိတ်တခြားလားလောဘပဲလားဘသူကဖုံးထားလဲအမြင်တွေ့ဝေတဲ့အတွက်ကြောင့်ဖြစ်ရပါတယ်အဲ့ဒီစိတ်ညှဉ်းနှွမ်းတာဒီကိုမှမဟုတ်ဘူးကြာညောင်းခဲ့ပြီအဲ့ဒါလေးကိုပြန်သိပြန်သိမယ်ဆိုရင်သိလိုက်တဲ့နောက်မှာညံမပေါ်ဘူးလားဟုတ်ပါဘူးအရှိအတိကဟေးနောက်အတိကသာအစားထုတ်ရှိသည်မရှိတော့ဘူးအဲ့ဒါလေးကိုဆက်ကသိသွားရင်ညံမရင်ဘူးလားရင်လာလေအဲ့ဒီလောဘဒေါသတွေ့ဝေမှုတွေမက်မောမှုတွေအမျက်ထွက်မှုတွေရှိအောင်မလားရှိပါဘူးမရှိရင်စင်ကြယ်လာတာပဲစင်ကြယ်ရင်တရားဝါးလေးလည်းစင်ကြယ်ပြီအဲ့ဒီစင်ကြယ်မှုရဲ့နောက်မှာတမှုတရားသိသိရင်ဒုက္ခမသိဘူးလားကဲမျိုးစုံသောဒီဇိုင်းတွေကပေါ်အောင်မလားမိမိတို့စိတ်ကူးနဲ့ပကြီးလည်းမဆွဲနဲ့နော်ကိုယ်စိတ်လေးနဲ့အအောင်ပြုတ်ပြီးတော့လဲတိရစ္ဆာန်တွေနဲ့မျိုးစုံပြနေတဲ့အရာတွေပေါ်မှာလဲမတွေ့တာနေအေးကိုယ်စိတ်လေးကပြန်ပြီးတော့သတိထားလို့ဘုရားမဟုတ်လားတန်ဘုရားရှင်ကိုတော်မြတ်ကြီးရဲ့ဉာဏ်တော်ကျယ်တဲ့အတွက်ကြောင့်မလို့တရားတွေကိုဟောသွားတဲ့နေရာမှာဒီခန္ဓာကိုမယိုးအောင်ဟောတဲ့ဒီယုတ်နံတွေကိုမယိုးအောင်ဟောသွားတာအဲ့ဒီဟောသွားတဲ့အတွက်ကြောင့်မလို့လေအတိတံဝေကရပြီဆိုရင်ခန္ဓာရဲ့ဘယ်ချိန်ကြည့်ကြည့်ကိုယ်သဘောပေါက်ထားတဲ့ဉာဏ်ရှင်လိုက်ရင်အမှန်တိုင်းမသိလာဘူးလားကဲသိလာတဲ့ပုဂ္ဂိုလ်ဉာဏ်ရင့်မှာပဲဉာဏ်ရင့်ရင်စင်ကြယ်မယ်ဉာဏ်ရင့်ရင်စင်ကြယ်ပါအဲ့စင်ကြယ်လေးစင်ကြယ်လေးကိလေသာတွေသိလေပဲစင်ကြယ်လေးစင်ကြယ်ပါလေလောဘတွေနည်းမှာပဲဒေါသတွေမောဟတွေအကိလေသာတွေနည်းလာတလေဉာဏ်ကရင့်လာလေကိလေသာတွေနည်းလာလေဉာဏ်ကရင့်လာဉာဏ်ရင့်လာလေခန္ဓာအကြောင်းသိလေပဲခန္ဓာအကြောင်းသိလေဆိုတော့ခန္ဓာရဲ့သဘောအမှန်တွေကိုဉာဏ်ကထက်ထက်မြက်မြင်လာပြီဆိုရင်အဲ့ဒီဉာဏ်နောက်မှာကိလေသာမသေးဘူးလားကိလေသာသေပြီဆိုတာနဲ့ဒုက္ခမသိဘူးလားသိမလားမိမိတို့ရဲ့တဏ္ဍာမှာညှဉ်းညူးတဲ့စိတ်လေးကိုစင်ကြအောင်လုပ်ဖို့ပဲရှိတော့တယ်နော်ဗကြီးမျိုးစုံကိုလည်းစိတ်ကူးနဲ့ပုံဖော်ခဲ့ပြီနော်အဲ့ဒီပုံဖော်ခဲ့တဲ့ဗကြီးကမိမိတို့ပြင်လို့ရသေးတယ်ကိုယ်စိတ်မှာဆွဲထားတဲ့ပကြီးမျိုးစုံကြတော့မြင်သလားမမြင်အောင်လဲညှဉ်းနှွမ်းခဲ့တာကိုဘသူကဖုံးတာတော့တနေ့တနေ့လောဘနဲ့အယောင်ချေခဲ့သမျှပြိတ္တာပုံမျိုးစုံပေါ်နေတာပဲဒေါသနဲ့အယောင်ချေခဲ့သမျှငရဲမျိုးစုံပေါ်နေပါသည်မောဟနဲ့အယောင်ချေခဲ့သမျှတိရစ္ဆာန်မျိုးစုံပေါ်နေပါသည်အဲ့တော့ဒီဇိုင်းမျိုးစုံဒီကိုယ့်ရဲ့မနှောမှာကိုအပြည့်ပဲနော်ကိုမကစိတ်ကူးနဲ့ဆွဲလိုက်တဲ့ပကြီကားလေးကတစ်ချက်နေ့စဉ်နေ့စဉ်စိတ်မှာဆွဲတာကပကြီကားကြပေါင်းအများကြီးအဲ့ဒီပကြီကားကြကြတော့ကြံနေမှလားရောက်အောင်သွားမှလားကိုမစိတ်ကူးနဲ့ဆွဲခဲ့တဲ့ပကြီကားနိုင်ရမှကြံခဲ့မှာကိုနှလုံးသားမှာဆွဲခဲ့တဲ့ဟောဒီပကြီကားတော့တကယ်ထင်နေတဲ့အတွက်ကြောင့်မို့သေရင်လည်းပဲဒီအယုံကပေါ်မှာမပေါ်ဘူးလားမနှောမှသွားဆွဲတာကိုမနှောမှဆွဲထားတဲ့အတွက်ကြောင့်မလို့မနှောမှလာမထင်ဘူးလားထင်မလားလောဘနဲ့ဆွဲထားရင်လောဘအယုံပေါ်မှာပဲဒေါသနဲ့ဆွဲတိုင်းဒေါသအာယုံပေါ်မှာပဲမောဟနဲ့ဆွဲတိုင်းမောဟအာယုံပေါ်မှာသောကနဲ့ဆွဲရင်သောကအာယုံပေါ်မှာအဲ့ဒီအာယုံတွေပေါ်တိုင်းပေါ်တိုင်းမှာကိုသွားရမယ်လာရကတိတေချာသွားပြီမျက်စိနဲ့မြင်တယ်လို့ကိုမြင်ရတယ်နော်တမ်းမြင့်နိုင်ရမှာရေးဆွဲထားတဲ့ပကြီကားဒီကိုမျက်လုံးနဲ့မမြင်ဘူးလားမမြင်ပါဘူးအခုမနှောမှာဆွဲတဲ့အရာကြတော့မြင်သလားမမြင်ပါဘူးဘယ်အချိန်မြင်မဲသေခံနည်းမြင်မဲကဲဘယ်အချိန်ကျမှကြည့်ချင်တော့ပြောအခုတည်းကအပြည့်ရေးဆွဲထားမလားအပြည့်ရေးဆွဲတိုင်းမှာတေကန်ကြီးမှပေါ်ကြည့်မယ်ပေါ့ဟုတ်လားအေးစင်ကြယ်အောင်လုပ်ရတော့မေဟောဒီလိုညင်နွမ်းခဲ့တာဒီခုမှမဟုတ်ဘူးကြာညောင်းခဲ့ပြီအဲ့ဒီကြာညောင်းခဲ့တာလေးကိုပြန်ပြီးတော့တိတိပြီးတော့စင်ညင်ပါလို့ဘုရားကဟောတာဘဝတန်တရာကြောင့်မညင်ညုံးလားညင်ညူးခဲ့လားဒါကြောင့်ဘုရားရှင်ကတရိစ္ဆာန်မျိုးစုံတွေပုံဖော်ပြီးတော့စန့်ကြယ်လာတဲ့အရာတွေကိုဒီစိတ်ကပဲလုပ်နေတာအဲ့ဒီစိတ်လေးကိုပဲစင်ကြယ်အောင်ပြန်လုပ်လို့မဟုတ်ဘူးလားအဲ့တော့စိတ်လေးစင်ကြယ်ရင်တခြားကြည့်ရမလားခန္ဓာကြည့်ရမလားအေးခန္ဓာကြည့်ရမှာတခါချက်ပြီးတော့မှဘုရားကဟောပြန်တယ်ဘာဟောပြီးလဲမိတော့ဥမာတစ်ခုကိုပြည့်တယ်ခြေသားတို့တဲ့စေစုသမားတော်၎င်းစေရည်တဲ့ပုဂ္ဂိုလ်တော်၎င်းတဲ့အဲ့ဒီပုဂ္ဂိုလ်တွေသည်အယောင်အမျိုးမျိုးစိုးပေးလိုက်မယ်အဲ့ဒီစိုးပေးပြီးတဲ့အခါကျရင်အဲ့ဒီအဝိစ္စအဲ့ဒီရဲ့ပုံမှာစေးရောင်လေးတွေရဲ့အပေါ်မှာဘာလုပ်ပြီးလဲမိရင်ဟောမိမယုတ်လေးတွေယောက်ျားယုတ်လေးတွေကိုပုံစံအပြည့်နဲ့ကိုရေးချဲသည်တမ်းမြင့်ရင်ခေါဏတော်ကစေစုသမားတွေသည်ဥမာအဖြင့်အခု
အထယ်တွေကိုစည်းစိုးပန်းရိုက်မလုပ်ဘူးလားလုပ်လားစည်းစိုးပန်းရိုက်လုပ်တဲ့အခါမှာအရင်စေးမစိုးရဘူးလားစေးစိုးပြီးတဲ့အခါမှာကိုလိုချင်တဲ့အကြောင်းတွေစိုးပြီးရင်အဲ့ဒီပုံမှာရုပ်ပုံမဖော်ရဘူးလားရုပ်ပုံဖော်ရတယ်နော်အဲ့ဒီရုပ်ပုံလေးတွေကိုဖော်ပါသည်အဲ့ဒီဒီဇိုင်းမျိုးစုံနဲ့အဲ့ဒီရုပ်ပုံလေးကိုဖော်လိုက်ပါတယ်အဲ့ဒီပုံကကအယုတ်တွေထင်မထင်ထင်တယ်အဲ့ဒီပုံကကအဲ့ဒီစိတ်လေးနဲ့စွဲလိုက်တဲ့အတွက်ကြောင့်မလို့ဒီယုတ်တွေပိတ်ကားမှာထင်သွားပြီနော်မိမိတို့လည်းပဲတဲ့အဲ့ဒါတွေဖြစ်အောင်ဘသူကလှုပ်စိတ်ကလှုပ်တာဘသူကလှုပ်တာလဲကဲစိတ်ကလှုပ်တဲ့အတွက်ကြောင့်မလို့မိမိရဲ့စိတ်လေးကဟောဒီယုတ်အပေါ်မှာစင်ကြယ်မှုလေးကိုအာယုံမပြုတ်နိုင်တဲ့အတွက်အရေးစင်းကိုသွားတင်ပြီးတော့မှဖြူချောလေးဖြောခြင်းမာတယ်ဆိုရင်အဲ့ဒီစိတ်လေးကိုပြန်ကြည့်အယုတ်တခုရေးလိုက်ပြီမရေးလိုက်ဘူးလားမိမိကနာတန်လေးခြုံနေတယ်ဆိုရင်လည်းဘာတခုရေးရေးလိုက်ချာပဲမျက်လုံးလေးလှကျင်တယ်ဆိုရင်လည်းရေးလိုက်ပြန်ပြီအဲ့ဒီရေးလိုက်တဲ့အယုတ်လေးတွေဒီပြန်ကြည့်လိုက်ပါရုပ်တရားပေါ်မှာရေးနေတာတမြင့်ရင်မျက်လုံးလှတာလေးဖြစ်ရင်ရုပ်ပြန်ရမရဟောနာတန်လေးခြုံခြုံလေးရရင်လည်းရုပ်ပြန်ရမရဘာသူရေးနေတာလဲစိတ်ကရေးတာတဲ့အဲ့ဒီစိတ်လေးစမ်းကြယ်ပါတဲ့အဲ့ဒီရုပ်တွေကိုရေးနိုင်တာဒီစင်ကြယ်တာလားညင်နွမ်းတာလားခုမှမဟုတ်တန်တရားတစ်ယောက်လုံးကတဲ့အဲ့ဒီညင်နွမ်းမှုလေးကိုစင်ကြယ်အောင်လုပ်ဖို့အတွက်ဘုရားဟောတာနော်ခေါဏတော်ကသေသူပန်းရဲ့ရိုက်တဲ့ပုံကိုယ်တွေကစေးတွေကိုစိုးပြီးပါတဲ့အကြောင်းမျိုးစုံပြီးရင်ဒီဇိုင်းမျိုးစုံနဲ့ပုံဖော်ပြီးတော့ရိုက်ပြီးလိုက်တယ်အယုတ်တွေမထင်သွားဘူးလားအခုလဲမိမိတို့စိတ်ကဘလောက်စမ်းကြယ်လဲမေးရင်အဲ့ဒီစိတ်မှာကိုကအခုရေးချယ်နေတယ်ဘာတွေနဲ့ရေးချယ်လဲမေးရင်ဟောဒီလူဘွားလေးကိုသဘောကျနေရင်လူယုံလေးရေးလိုက်မယ်ဟုတ်သလားလူဘွားကိုသဘောကျရင်အဲ့တော့လူကျင်တဲ့တဏှာကညင်ဝမ်းအောင်လုပ်တယ်နော်အမှန်ကိုမသိတာကကဲဒီတော့ကိုကကကုသိုလ်လေးလုပ်လိုက်တဲ့အတွက်ကြောင့်မလို့ကံမမြောက်သွားဘူးလားကံမဘွားပစ္စယလူယုံလေးထင်မထင်ကိုရေးတာဘယ်သူမှရေးတာမဟုတ်ဘူးနော်အဲ့ဗမာရေးတာတော့ကဲအဲ့ဒီလူယုံလေးကိုလည်းသဘောကျလားသဘောကြလို့ရေးခဲ့ပြီလေအဲ့တော့ဖြစ်ဘူးလားဖြစ်လာပြီလားသဘောကြကြရကြည့်တော့ဇာတိဘာတစ္စာပူရမယ်သိရမယ်အဖမှန်ထက်တဲ့အဲ့ဒါလို့ဒုက္ခမျိုးစုံနဲ့ငါတို့ကြုံခဲ့တာပြန်ကြည့်လိုက်ကွာတဲ့စိတ်တည်ညင်ညူးခဲ့ပြီဘာတဲ့တို့ဘာဖြစ်လို့စွဲမဲ့လို့လူယုံလေးကိုစွဲမဲ့တဲ့အတွက်ကြောင့်ဖြစ်သွားတာဟုတ်သလားဒင်းတို့နဲ့ငါမနေခြင်းမှုဆိုရင်ဒေါသနဲ့ရေးလိုက်ပြီဟုတ်သလားငါ့ကိုဒီလိုမျိုးအနိုင်ကျင့်တာသူ့ကိုပြန်ပြီးအနိုင်ကျင့်ရပါလို့ဤဟောဘာနဲ့ရေးဒေါသနဲ့ရေးပြန်ပြီဒေါသနဲ့ရေးတော့မောဟကမပါဘူးလားအဲ့တော့ကိုကအနိုင်လိုချင်တဲ့အတွက်ကြောင့်မလို့ဒေါသနဲ့ရေးခဲ့ပြီးအဲ့ဒီဘဝတွေကိုရအောင်လဲပဲတဏှာနဲ့ကြိုးစားတယ်စိတ်ကြည်လင်လားညှဉ်းနွမ်းလားအယုတ်တွေရေးနေတာဒီနေ့ဒီနေ့ဘာတွေလုပ်ဘာယုတ်တွေရေးနေတော့ယောဂီတို့80ရက်ကအယုတ်လာရေးတာလားဘာလို့ရေးတယ်ပြောတာတော့အယုတ်တွေရေးနေတယ်ကွာလားတမ်းမြင့်စေစိုးပန်းရောက်ဆန့်ကြီးပေါ့အဲ့ဒီဒီဇိုင်းမျိုးစုံတွေကိုတန့်စင်းနေတာညင်နွမ်းနေတာကိုစင်ကြအောင်လုပ်နေတာသဘောပေါက်ရလားအခုတနေ့တနေ့ရေးတာလားစင်ကြအောင်လုပ်နေရလားပေါ်နေတဲ့ခန္ဓာ၅ပါးတရားတွေကဟောဒီဒွါရ၆ပါးအလက်ကျပေါ်တာပဲကိုယ်ကလည်းမရှုလာမိတော့ရှုနေတဲ့ရုပ်ပေါ်လဲရှုရဝေဒနာပေါ်လဲစိတ်ပေါ်လဲဘာပေါ်ပေါ်ရှုပါလို့ပြောထားဘူးလားအဲ့လိုပြောတဲ့အခါကျတော့မိမိတို့ကအတန်လေးပေါ်လဲလိုက်အတွေးလေးပေါ်လဲမလွတ်စင်နဲ့စိတ်ကုစိတ်တန်းလေးပေါ်လဲမလွတ်စင်နဲ့ကြံစီမှုလေးပေါ်လဲမလွတ်စင်နဲ့တခြားလားရှုခံနေလားပေါ်ရနေရမှာမချုပ်ဘူးလားချုပ်လားနောက်ညံတဲ့အခဲခတ်ရဲ့အဲ့ဒီပုဂ္ဂိုလ်စင်ကြယ်အောင်လုပ်တာပဲအယုတ်ရေးစရာအကြောင်းရှိသလားကဲကိုကလောဘလေးနဲ့နှစ်သက်တယ်ဒါလေးကိုသဘောကျတယ်လောဘလေးဖြစ်တာကိုနောက်ကဖြစ်မှန်းသိလိုက်အယုတ်လေးပြောက်သွားပြီရေးထားတဲ့အယုတ်လေးပေါ်အောင်မလားဘာဖြစ်လို့လဲနောက်ကလက်ဖြစ်လိုက်တာကိုမိမိကဒီပုံလေးကိုရေးပြီးတော့မကြိုက်ဘူးဆိုဖြစ်လို့မရဘူးလားကဲဖြစ်မှာလားဆက်ရေးမှာလားဖြစ်ရမှာလူပုံလေးလည်းဖြစ်နတ်ပုံလေးလည်းဘယ်ပုံပြောက်ဘယ်ပုံရိုက်ချင်လဲကိုယ့်ရဲ့ဟောဒီမနှောမှာတော့မရေးဘူးလားရေးနေကြလားဟုတ်ရေးရမှာလားဖြစ်ရမှာလားရေးထားသမျှတွေကိုဖြတ်တော့အဲ့လိုဖြတ်တော့ဆိုတော့ဘယ်မှာပဲဖြစ်ရမှာမနှောမှာပဲကိုယ်စိတ်လေးပဲနော်ဒါကြောင့်စိတ်တည်အမတန်စမ်းကြယ်ပါသည်မစမ်းကြယ်ဘူးလားအပယ်လေးပါကြောက်အောင်လဲဘယ်သူလုပ်
六比亚昂嘞强大昂嘞深夜昂嘞不不加班不加嘞都没多往辣昂嘞呗你是多少三节了呗帮咱没有什么油了油了而且你的压力的边边记录包了的帮我们把这些那是压力帮我们把这些在这样的事把我地来的看到深夜昂楼哎呦深夜昂楼不对我不要紧啊没有没有你看到阿宝妈阿面先要做为好比亚的看到阿爸哥呗把路呗看到为了看到丁家看到丁家的看到为了看到哎呀的几位好你你妈不哎你看到阿爸哥呗阿们有不好你们好啦哎呦好的这叫他们有点为生啊的看到哦他这个来的后大呗他这个来后大呗但我告诉你没有种亚哟哎呦亚的这叫不管当的来你现在要跟我们洗澡慢下啦你现在要洗澡你给我们地大家对为你人多好嘛呗哎呀个哥们不过来那么大家给你家娘给你这些年你给他了天生年没地地来比说的你有没有过你有没有地人没生节有了老爸骗他过骗满地没生节有了老大骗他过骗满地人你来这看他嘛老大唱个那皮哎你老大个又一大呗他比没过个老大骗他过老娘个来来没说又别多呗老爸爸爷了你那个面门店也叫叫没事了也没多少路来别过干边撇路前面也把人说了没报了在路说人过干把路我们那边也没用来救着也没人来骗人啊来爱大地的家来为把他拿了也没用救着他嘞老哥来骗他嘞哦也没用救着他说了不要看哪里不然你要上去了不然你要立马上去了不要看哪里的有个地的人也不好呀啦哎你不要的压力嘛那你压力问那你压力谁的压力不要过不满的你没业务撇撇过面你让我进来人来没业务给哎那里过进来的看哪里嘛咱路径来说人也来比面对来说人在保家来说人谁别来说人谁说来说人面哪里进来说人也你大呗哎那路也你的也你的过电影也满地来好的啦啊路没家人啊路没家满地来谁说人啊，对了，这看那撇皮，怎么包下来？多大脑门，人家来演多大戏的啦？啊，罗马家母脑门，人家来演罗马家母戏的啦？哦，骗你骗你的，把这啥？脑干来点年龄个，新节目里也多呗。哎，你新节目也脑干嘛？进来吧，那个人啊，你牛吧？来说的什么木包的啦？啊，面团木，对味木，木包的这边新节多呗。新节的就给你打门了但是来的就给你打你们包了他们的对的对的就叫我们有没有种包的啦包括没有种压的啦懂得的朋友的嘛让看压的啦论难就那样多的把定话的都卡定了他们都卡定了家人内满了这三年表演新节的话的新节目也能嘛内满是的新节目也能嘛你牛牧业弄马罗伊，教师啊搞了昂古都卡的，但是你的，哎呀，咱们路教师啊搞呢，你牛牧的啊，根本不服，但他是家给的，不管怎么，家娘给比俺都是的，你牛给他，偏偏你比新疆路修吧路，不要个好比的喏。人家明明都爱的得保利的个，姐妹所以有股有门没得怎么样，不把人来看那骗马呗，骗人不要钱啊，表他爸的，哎，在嘛其他的回来的。在嘛干呀的，在嘛干比多尼亚的，在嘛干比维尼亚的，哎哩，他不好哩个，表的尼亚嘛，有的呀，宝宝，维纳宝宝，阿哥阿阿啥路比，虽然木阿面全木，对外木的呢，心里怎么样？哎哩，不过乌巴人呢，看到阿爸妈一样的嘞，好比啦，乌巴人看到阿爸那么干比多多尼的，干比多维尼的，所以，阿龙哥拿几只阿么搞木啦？那刚才比如嘛，哎，那几天不管你比如多少钱，我特别明来天来安说比，过水天嘛，皮包里的哎呀，那个不鸡咖喱那来别的喏。三姐说钱蒙他，钱蒙他的哎，你不鸡咖不老贵，那样妙不是谁家钱蒙没的，好的啦。都明来咖喱，我记了，俺我的不鸡咖不都讲皮。哎，你谁妈妈不三姐的瓜说比，过夜那阵那阵钱蒙他的，这才没有说我们别啦。哎呀的不及格的让雷阳要把的刮路好的呢哎呀你牛的都不够表达可是你们哎呀你的个新疆路没说新的地盖要路有没有新疆路啦
ဒီကတဆင်းတက်ပြီးတော့မှဟောပြီးပြန်တယ်အဲ့ဒီတရိစ္ဆာန်မျိုးစုံတွေအမတန်စမ်းကြဲသည်ဘလောက်ပဲစမ်းကြဲတဲ့အရာတွေပေါက်ဆုတ်ထားတာအဲ့လောက်မစမ်းကြဲပါဘူးကွာဒါမြင့်တရိစ္ဆာန်ကိုစမ်းကြဲတယ်လို့မဟုတ်ပါဘူးလားမျိုးစုံတော့ပုံတရံရှိတာကိုကြောက်စရာလည်းမျိုးစုံကောင်းတယ်တရိစ္ဆာန်ယုံဒီမှာသွားကြည့်လိုက်ပြီဆိုရင်လည်းမျိုးစုံတော့ပုံစံနဲ့ကြောက်စရာကောင်းတဲ့အကောင်ဘလောက်တွေကမရှိဘူးလားလှပတဲ့ကောင်လေးတွေကမရှိဘူးလားအဲ့ဒီအကောင်မျိုးစုံတွေဘလောက်ပဲစမ်းကြဲစမ်းကြဲစမ်းကြဲအောင်လုပ်ပေးတဲ့တရားဘယ်သူပါလိမ့်အော်အကောင်မျိုးစုံကိုရေးနေတာနော်အဲ့ဒီစိတ်လေးကိုပဲပြန်ဆောင်ရှောက်လို့မဟုတ်ဘူးလားတက္ကံချက်ပြီးတော့မှအဲ့ဒီစိတ်လေးကိုပြန်ပြီးဩစေစုသမားဒီဇိုင်းမျိုးစုံနဲ့ပုံစံထုတ်ပြီးတော့မှစေတွေကိုစိုးပေးသည်အဲ့ဒီစိုးပေးစိုးပြီးတဲ့အခါမှာပုံစံလေးတွေကိုကိုလိုချင်အောင်ရိုက်လိုက်တော့အယုတ်လေးတွေမထင်ဘူးလားဟေ့အခုလဲတနေ့တနေ့ကိုယ်စိတ်လေးကိုကိုပြန်မေးလိုက်ပါလောဘတွေဖြစ်နေရင်အယုတ်ရေးနေတာဒေါသတွေဖြစ်နေရင်မောဟတွေဖြစ်နေရင်ကုသိုလ်ပြုလည်းပဲလောဘဒေါသတွေနဲ့လာတာပဲနော်အဲ့ဒါဆိုပါရေးနေတာဩဒီစိတ်ဒီစင်ကြယ်လားညင်နွမ်းလားအေးကိုရေးသမျှအယုတ်တွေဒီဘာသစ္စာဩဒီဒုက္ခသစ္စာကြိုက်စရာမရှိပါလားယနေ့သဘောပေါက်အောင်သင်ပေးတဲ့အတွက်ခန္ဓာ၅ပါးပေါ်ရာတွေကိုထင်ရှားဆိုတော့လေတပွဲတပွဲမပြတ်ဘူးလားပြတ်နေလားခန္ဓာတို့ကပြတ်ခဲ့တဲ့အရာတွေမှန်သမျှကိုပြန်ပြီးပေါင်းစုကြည့်လိုက်တဲ့အခါကျတော့အပြက်အပြက်တွေစုထားတာနော်အဲ့ဒီအပြက်ပုံကြီးကိုအပြက်ပုံကြီးမှန်သိလိုက်ရင်ဒုက္ခမြင်သွားပြီမိမိတို့ရဲ့ခန္ဓာကိုယ်ထဲမှာလည်းပဲကြည်တုံးနဲ့အယုတ်တွေရေးထားတဲ့အရာတွေမှာပြက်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 ပြီးစုပုံထားတာပါအဲ့ဒါလေးတွေကိုနောက်ကတည်းကညံနဲ့လိုက်ပြီးစင်ကြအောင်စေးမယ်ဖြတ်သိမ်းမယ်ဆိုရင်အချိန်မမီဘူးလားမေးလားအေးအဲ့ဒါကြောင့်မို့ညင်ညူးတဲ့စိတ်တွေကုမာလာကြာရှည်ခဲ့ပြီလားကြာညောင်းကကြာညောင်းဆိုတာတီးခဲ့ပါပေါ့လားလို့ပြန်လဲပြီးသိလို့စင်ညာလိုက်ပါလို့ဘုရားဟောလိုက်ပြီနော်အဲ့လိုဟောလိုက်တဲ့အတွက်ညင်ညူးတဲ့ပုဂ္ဂိုလ်တွေစိတ်ညင်ညူးရင်တရားဝါလည်းညင်ညူးတယ်အခုလိုပြန်လဲစင်ကြလိုက်ရင်စိတ်စင်ကြဲသွားရင်တရားဝါလည်းစင်ကြဲတဲ့ပုဂ္ဂိုလ်ဘာရှိတယ်နိဗ္ဗာန်ရှိတယ်စင်ကြဲမှုရဲ့နောက်မှာဘာရှိလဲစင်ကြဲတဲ့ပုဂ္ဂိုလ်မှာညင်ညူးမှုတွေကိုပယ်သိမ်းတဲ့အတွက်ကိလေသာလာလာအမျက်တွဲမှုအလိုမချမှုတွေစိတ်ဆိုးမှုတာယာမှုတွေတက်မဲ့မှုတွေကိုရှိသေးလားတွေ့ဝင်မှုတွေကိုရှိသေးလားဒါလောဘသေးတယ်ဒေါသသေးတယ်မောဟသေးတယ်လို့ခေါ်လိုက်တာပဲမညင်ညူးတာဒီလောဘသေးတာဒေါသသေးတာမောဟသေးတာညင်ညူးတယ်ဆိုတာကလောဘတွေဒေါသတွေမောဟတွေရှိတာလို့မဟုတ်လားဟောလားတော်တော်စင်မြတ်ကိုလောဘတရားဒေါသတရားမောဟတရားနဲ့ဟောနေပြန်ရင်လည်းပဲဩယိုဤသွားမှာအဲ့ဒါကြောင့်မို့အစမ်းတကြယ်လေးနဲ့အေးဆွဲမဲ့တာကအမျက်ထွက်တာကတွေ့ဝေတာကမဟောရဘူးလားအဲ့ဒီအပေါ်မှာပဲပြန်ပြီးတော့ကြည့်တာဒါတွေကအယုတ်ရေးနေတာဟောဟောလိုက်ပြန်ပြီအဲ့တော့အယုတ်ရေးတယ်ဆိုရင်ငါလောဘဖြစ်ရင်ရေးသွားပါလားဒေါသဖြစ်ရင်ရေးသွားပါမောဟဖြစ်ရင်အဲ့ဒီအယုတ်တွေမှန်သမျှပြန်ပြီးတော့ရရှိထားတဲ့ဘဝနဲ့နှောင်ရမဲ့အယုတ်ပြန်ဆက်ဆက်တော့ဒုက္ခနဲ့ဒုက္ခလဲတာပါလားလို့သိမသွားဘူးလားအဲ့ဒါစိတ်ဘာဖြစ်လို့ညင်ညူးလို့ဒါမြင်ရင်ယနေ့တော်စင်မြတ်ကစိတ်စင်ကြအောင်ပေါ်တဲ့နေရာပေါ်ရာ၆ဌာနလေးမှာပေါ်တဲ့ခန္ဓာလေးတွေကိုအလိုက်တင်လေးရှုနိုင်မယ်ဆိုရင်တော့စိတ်စင်ကြယ်ပြီးနိဗ္ဗာန်မရောက်လားရမလားအေးစိတ်စင်ကြယ်ပြီးနိဗ္ဗာန်ရောက်အောင်ကြိုးစားကြပါလို့တိုက်တွန်းရင်းပဲတရားပွဲကိုသုံးသပ်ကြရအောင်ဗောဓိယပစ္စယဝိဒ္ဓနာပုံညမင်္ဂလံပုံညာပါကံတုလပန္တုပမောတံတို့တရေဝကာနာမည်မြတ်သာကြီးပါရမီရင်ကျူးစံတို့သည်ဣရန်ပုံညာမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပွန်များချင်းချံပမန်ချုပ်ကိုအာထုရသည်ကုသိုလ်ပုံညာမင်္ဂလာဤပုဗ္ဗကနှင့်သာရကိုလီတရေဝကာကဗာမန်နေသမ ्या ဝိနည်းမစောသရတမန်များတို့သည်တုလပန္တုရှင်လန်းကြီးမြေဝါကမုံစီတိတကတ်တို့ပီတိငွေစိတ်မှထုံလျက်ဧထာယုံတွေ့ထုလို့မချင်းတို့ကိုပါရနိုင်ကြပါအောင်တည်းသုလတံကိုစီကိုစီလုံးကြီးနဲ့အလုံးမြတ်တို့ဘုံပြည့်၍သမောတံတို့ကိုစိတ်နှပြလိုရေးဆမ်းမှနေပြစ်ကားကြွယ်မဝမ်းမြောက်ကြပါအောင်တည်းဘာပမောတံတို့လူပြေတမကနတ်ပြည်မှာဆက်သွဲလျက်တဏ္ဍပြည်မှာချင်းတို့ဘုရားတရင်ကပါတော်ဟာသာတာအောင်လဲလန်းတော့ပြင်လင်းဝမ်းမြောက်သမနာစုဘာကပြုတ်လျက်သာတို့တံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်းတော်စင်များအလုံးယနေ့ချင်းကစပြီးတော့မိမိတို့ရဲ့တန်တန်မှာမျိုးစုံသောအကြောင်းအရာတွေနဲ့ကောင်းစွာသိလိုက်ရတဲ့အပေါ်မှာညင်ညူးတဲ့စိတ်လေးတွေကိုအမြဲမပြတ်စင်ကြယ်အောင်အမူအရာမရွေ့နေရာမရွေ့မှာကြိုးစားရှုပွားပြီးတော့စင်ကြယ်ခြင်းရဲ့နောက်မှာထိုက်တန်တဲ့နိဗ္ဗာန်ကိုကိုယ့်ရဲ့ဒိဋ္ဌံပိုင်းခြားပြန်မှာပဲမြတ်မောပြုရယူနိုင်ကြတဲ့တော်စင်တော်ကောင်းတွေဖြစ်ကြပါစေ။